مدة 2 جنيه فيها جرام جدا أنسى جاكاسي نمو تندا أغوادو أرهادو داما نمو داندا نمو داندا مغوادو أرهادو داما نمو داندا نمو داندا مغوادو أرهادو داما نمو داندا ကျွန်တော်မနေ့ကအသက်ရှည်ခြင်းအကြောင်းတရားသွားတာပေါ့အဲ့ဒီမှာကျွန်တော်ဒီပါဏာတိပါဒကံလုံခဲ့တဲ့ပုဂ္ဂိုလ်ရလာတဲ့အကျိုးတရားကိုကျွန်တော်ပြောနေတာပေါ့နော်ဒီနေ့ဆက်ပြီးတော့ပြောကြအောင်လို့ဆိုအဲ့တော့ပါဏာတိပါဒကံတွေကိုလုံလုံကျုံကျုံစောင့်သိခဲ့တဲ့ပုဂ္ဂိုလ်ရရလာတဲ့အကျိုးတရားတွေကိုကိုယ်သူကပြောနေတဲ့အခါမှာဒီအသက်ရှည်တာအနာရောဂါကင်းတာအသက်ရှည်တာတော့ဒါပြောစရာမရှိချွင်းချက်မရှိပေါ့နော်ဒါကသူအဓိကအကျိုးတရားဘူးဒါပေမဲ့အသက်ရှင်ပြီးတော့နေထိုင်စဉ်ကာလအတွင်းမှာတူကပေးရန်အတွေကိုတူကဘာလဲကာကွယ်ပေးတယ်ပြီးရင်အဲ့ဒီကလေးနဲ့အဲ့ဒီကလေးရဲ့မိသားစုအသံငယ်ကိုစိစစ်ဥစ္စာတွေပြည့်စုံအောင်အဲ့ဒီကံတွေကဖန်တီးပေးတာဒါတိနေပစလို့ဒါတိပြောနေတာပေါ့နော်ချစ်ဆက်ပြီးတော့ပြောကြအောင်စို့သောအမရိတယောသဘောကိုစိနံဇူဝတိတိတဲ့မန္တာတိမန္တကံကိုလုံလုံချုံချုံဆောင်းနေခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းအားတတိကြောင့်တဲ့ဒီကလေးကပေးရန်အန္တရာယ်မရှိပဲစီစဉ်ဥစ္စာပြင်းပြင်းစုံစုံနဲ့သုံးဆောင်ခံစားပြီးအသက်ရှင်ရှင်တဲ့ဘဝကိုညင်တာခွင့်ရခဲ့တယ်။သူရဲ့ဒါဆိုရင်ကျွန်တော်တွေကရောကိုယ့်ဘဝကိုပေါ့နော်ဘဝတစ်ခုရလာပြီဆိုရင်ကျွန်တော်တွေကအသက်ရှင်ရှင်နဲ့စီစဉ်ဥစ္စာပြင်းပြင်းစုံစုံနဲ့ဘဝကိုဖြတ်သန်းခြင်းနဲ့ဆိုရင်ဒါကျွန်တော်ကဒီမှာဘာလို့ရမလဲဆိုရင်ပါဏာတိပါဒကံတွေကိုလုံလုံချုံချုံစောင့်သိဖို့လိုအပ်တာပေါ့နော်။ဒီမှာလည်းကြည့်လိုက်ဘဝမှာဖန်ဆင်းရတာမဟုတ်ဘူးเนาะဒါသူကဘာလဲဆိုရင်အတိတ်ဘဝတစ်ခုကကိုကပါဏာတိပါဒကံကိုလုံလုံကျုံကျုံဆောင်းထင်းခဲ့တဲ့ကုသိုလ်ရဲ့ဆွမ်းအားကသူကလုံသွားတာဒါဥစ္စလို့ကိုယ်တိုင်မှာလည်းဆိုရင်တည်တံ့လုံရစီမှာလို့ဘူးเนาะနောက်တစ်ခုအေဝံအပါဏာတိပါဒကံမှာဒီကယုကတံဝိနည်းကဟောဒီဒီလိုနေရာဖြစ်တရဝါလီကိုတက်ပြတ်ခြင်းမှာရှောင်ကျင်ခဲ့တဲ့ကံတွေကတဲ့အသက်ရှင်မှုကိုဖြစ်စေပါတယ်တဒန်းစီနေခွင့်ရအောင်ဖန်တီးပေးထားပါတယ်။ပါဏာတိမာနကံတွေကိုလုံလုံချုံဆောင်ထင်းခဲ့တဲ့ပုဂ္ဂိုလ်တူကသူကတဒန်းစီနေခွင့်နေရတာ။ဒီတဒန်းသူ့ရဲ့တဒန်းက50ဆိုရင်50မပြည့်မချင်းဒီပုဂ္ဂိုလ်ကတည်ခွင့်ရှိဖို့မရှိဘူး။ဒီပါဏာဆိုရင်အများသောဖြစ်ပေါ့နော်။ဒီဆုံးဖို့ဆိုရင်ဖြစ်နိုင်တယ်နော်။ဘာကြောင့်လဲဆိုရင်သူကဒီကံကွာသူ့ကိုတဒန်းစီနေခွင့်ရအောင်ဖန်တီးပေးထားတာ။နောက်တစ်ခုတဒ္ဒအပါဏာတိပါတိနာဝကတံအဉ္ဉံမိကုတလအုံလာနာဟောတိတဲ့။ဘာနာတိမာနကံတွေကိုလုံခြုံနေတဲ့ပုဂ္ဂိုလ်တွေပြုလွတ်လိုက်တဲ့ကုသိုလ်ကောင်းမှုကံတွေကနည်းခြင်းလည်းပဲနည်းပါစေတဲ့ရရှိလာမယ့်အကျိုးကျေးဇူးတွေကတော့အင်မတန်မှများများပါတယ်အဲ့တော့ကိုကသီလလုံထားတယ်သီလလုံထားခြင်းဟူသောအကြောင်းတရားအကြောင်းဒီဘက်ကဥစဉ်လို့ရမျိုးစေ့ပဲမျိုးစေ့ကဘာလဲဆိုရင်အင်မတန်မှဘာလဲဆိုရင်အားကောင်းနေပြီဒါဆိုရင်ကြက်တဲ့နေရာမှာဘာလဲဆိုရင်ကျဲချလိုက်မျိုးဆိုမျိုးစေ့ကပေါက်လာတယ်ဘာကြောင့်လဲမျိုးစေ့ကအားကောင်းနေတာကိုထို့တူပဲဒီတိလလုံးကြုံထားတဲ့ပုဂ္ဂိုလ်တို့ဒါနပဲလုံလုံးเนาะဒီမှာဒါနလုံးမယ်ဆိုရင်လည်းပဲအဲ့ဒီတိလလုံးကြုံထားတဲ့ပုဂ္ဂိုလ်တို့ရဲ့ဒါနကအနည်းငယ်လေးပဲစေအကျိုးတရားကအင်မတန်မှများပြားခဲ့တယ်။နောက်တစ်ခုတိလလို့ပြောစရာမလိုဘူးပြောတိလလုံးကြုံနေတာကိုနောက်တစ်ခုတဲ့ဒီတိလလုံးထားတဲ့ပုဂ္ဂိုလ်တို့ကစိတ်ချမ်းသာမှုတော့ကဆိုပါလဲဆိုရင်တိလပြည့်စုံလဲဆိုရင်စိတ်ရဲ့ချမ်းသာမှုပြီးရင်ဒီတမထဥပဒနာခြင်းစဉ်ကိုကျင့်မယ်ဆိုရင်လည်းပဲဒီသမာဓိတွေမြန်မြန်ရမှုတွေကဒါကအထောက်အပံ့တွေအများကြီးပေးထားတာပေါ့နော်ဒါကတိလကိုလုံခြုံရတဲ့ပြည့်နဲ့ရရှိလာမယ့်အကျိုးတရားတွေကိုသူကပြောပြနေတာနောက်တစ်ခုကဒီကယုကပဋိသင်္ဒင်စနေတောတက္ကောတိမာနတိပါဒကံကိုလုံခြုံနေတဲ့သူတွေပြုလုပ်လိုက်တဲ့ကုသိုလ်ကောင်းမှုကံဟာအင်မတန်မှအကျိုးကျေးဇူးများပြားတဲ့အပြင်အသက်ရှင်မှုကိုဖြစ်စေတတ်တဲ့ပဋိသင်္ဒင်မျိုးစေ့ကိုလည်းသူကဖိထည့်ပေးလိုက်တာပေါ့နော်အဲ့တော့ဒါဆိုရင်ဥစဉ်တို့တွေကဒီအသက်ရှင်မှုဆိုတာဒီပဏာတိပဏာကံတွေကိုလုံချုံလုံလုံချုံချုံဆောင်ထိတ်ခဲ့တဲ့ကုသိုလ်ရဲ့ဆွမ်းအားကဒီကလေးပဋိသင်္ဒေနေနေတဲ့တပြိုင်တည်းတစ်ခါတည်းနောက်ကပါလာပြီသူရဲ့တက်တန်မျိုးစေ့ပေါ့နော်ဒါကိုဆိုလို့ဒါဧဝမိဒီကယုကတန်ဝိတိကဟောဒီဒီလိုနေရာဖြစ်လဲပဲအသက်ရှင်မှုကိုဖြစ်စေတတ်ပါတယ်တဲ့နောက်တစ်ခုပဋိသင်္ဒေမေဝဝနိယမိတ္တဝဒီကယုကံကရောတိပါဏာတိပါဏာကံတွေကိုလုံလုံချုံချုံဆောင်ထင်းခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းအားတတ္တိကပဲတဲ့အသက်ရှည်စေတတ်တဲ့
ပရိသန္တေမျိုးစေ့ကိုချပေးပြီးတော့အသက်ရှင်အောင်ပြုလုပ်ပေးထားတာဒါခဏခဏသူကပြန်ပြောနေတာပေါ့နော်နောက်တစ်ခုတဏိဌာနာစေတနာယောဝါဒေဝလောကေနိဗ္ဗတတိတရဝလေးအသက်ကိုမသက်ဖြစ်တော့ပါဘူးလို့ဆုံးဖြတ်ချက်ချလိုက်တာကိုမနေ့ကပြောခဲ့တယ်တဏိဌာနာစေတနာလို့ခေါ်တယ်တဏိဌာနာစေတနာအဲ့ဒီစေတနာကနတ်ပြည်နတ်လောကအဲ့ဒီစေတနာကအာကောင်းရင်အာကောင်းသလောက်ပေါ့နော်နတ်ပြည်နတ်လောကရောက်အောင်ပို့ဆောင်ပေးတဲ့ဆွမ်းအားတက်တည်ရှိတယ်နတ်ပြည်နတ်လောကရောက်အောင်ပို့ဆောင်ပေးတဲ့သဘောရှိတယ်ပေးစေတနာဆိုရင်တဏိဌာနာစေတနာဒီနေ့ဆံပြီးတော့ငါသရဝတိတတ်တာဖြစ်တာငါလုံးဝမလုပ်တော့ဘူးလို့ဆုံးမချက်ချလိုက်တယ်ဆုံးမချက်ချလိုက်တဲ့အတိုင်းပဲသူကတတ်တာဖြစ်တာမလုပ်တော့ဘူးဒါကိုပဲတဏိဌာနာစေတနာအဲ့ဒီစေတနာကဒီကိုရောက်ပို့ပေးတာလည်းဆိုရင်နတ်ပြည်နတ်လောကရောက်အောင်ပို့ပေးလိုက်တယ်နောက်တစ်ခုပုဗ္ဗံဘာနာစေတနာဟိဗုဒ္ဓနိယေနဒေဂယုကောဟောတိတရဝလေးရဲ့အသက်ကိုမသက်ဖြတ်တော့ပါဘူးလို့ဆုံးဖြတ်ချက်မချခင်ရှေ့အပိုင်းမှာဖြစ်နေတဲ့စေစေတနာတို့မစေတနာတွေကိုတော့သူကပုပ္ပစေတနာလို့ခေါ်တယ်အဲ့တော့ငါဒီတရဝလေးကိုဒီနေ့ဆက်ပြီးငါမသက်တော့ဘူးလို့ဆွမ်းနာကဆုံးသက်ချက်မချခင်ပါရှေ့မှာပါလဲဆိုရင်ဖြစ်ပေါ်လာတဲ့စေစေတနာတွေကိုတော့ပုပ္ပစေတနာလို့ခေါ်ထားတယ်နောက်တစ်ခုတရဝလေးရဲ့အသက်ကိုမသက်ဖြစ်တော့ပါဘူးလို့ဆုံးမြတ်ချက်ချပြီးရှောင်ကျင်ပြီးတဲ့နောက်ပိုင်းမှာဖြစ်ပေါ်နေတဲ့စေစေတနာတို့မစေစေတနာတွေကိုတော့အပ္ပဒစေတနာလို့ခေါ်တယ်အဲ့ဒီပုပ္ပစေတနာအပ္ပရဏစေတနာတွေကတော့တဲ့သူကဘာကိုကြိုးပေးတာလဲအဲ့ဒီပုပ္ပစေတနာအပ္ပရဏစေတနာသူတို့တွေကတော့လူပြည်လူလောကမှာလူလာဖြစ်ပြီးဆိုရင်လူပြည်လူလောကမှာလူလာဖြစ်ပြီးဆိုရင်သူကအဲ့ဒီပုဂ္ဂိုလ်ကိုဘေးရန်အန္တရာယ်ကင်းအောင်နံပါတ်1လုပ်ပေးတယ်ပြီးရင်အဲ့ဒီပုဂ္ဂိုလ်ကိုစီးစိမ်ဥစ္စာတွေပြည့်စုံပြီးတော့အသက်ရှင်အောင်လုပ်ပေးထားတာဘာလဲဆိုရင်စေတနာ2မျိုးပေးစေတနာလဲဆိုတော့ပုပ္ပစေတနာနဲ့အပ္ပရဏစေတနာဥစဉ်တို့မြန်မာလည်း၃ဌာန်မလားစေတနာ၃ဌာန်ပြဋ္ဌာန်းပြီးတော့လွတ်တန်းသွားပါတယ်ဆိုတာလေပုပ္ပစေတနာစေတနာ၃ဌာန်ပြဋ္ဌာန်းပြီးတော့လွတ်တန်းသွားတယ်ဆိုတာကမလူခင်မှာလည်းပဲငါလှူလို့မယ်လို့စဉ်းနေပါလေဆိုရင်ကျွတင်ပြီးတော့ကုသစေတေဖြစ်နေတယ်လူနေစေကာလမှာလည်းပဲငါလှူနေတယ်ဆိုတဲ့ဖြစ်တယ်အဲ့ဒါကိုဥစဉ်တို့တွေကတော့ဟိုဟာတော့ဗာလဲဆိုရင်အတူတူပါပဲမလူခင်မှာဖြစ်တဲ့စေတနာကိုပုပ္ပစေတနာဒီမှာလည်းပဲပုပ္ပစေတနာပါပဲဥစဉ်တို့လှူစေကာလမှာဆိုရင်တုံးလိုက်တာမုံဇာစေတနာဆွလွတ်စေကာလပေါ့နော်ဒီမှာလို့ဥစဉ်တို့တွေကတော့တန်နေဌာနစေတနာလို့ခေါ်ပါတယ်ပေါ့နော်နောက်တော့လှူပြီးတဲ့အခါမှာဥစဉ်တို့တွေကဟာငါဘေနိဘေရက်ကဘေနိယမှာငါလှူခဲ့ပြီဘေနိဘေရက်ကငါမိဘတွေကငါဘယ်လောက်ထောက်ပံ့လဲမိဘတွေကငါဘယ်လိုငါဆောင်ချောက်လိုက်ရမိဘတွေရုပ်ဇာငါဘယ်လိုလုပ်လိုက်လဲဆိုပြီးပြန်တွေးတိုင်းတွေးတိုင်းရလာလဲပျော်ရွှင်မှုနှစ်သက်မှုတွေကတော့အပ္ပဒစေတနာခေါ်တယ်ဟုတ်ပြီနော်ဒါကဥစဉ်တို့တွေမှာဒါကရင်းနေပြီဒါပေမဲ့ဒီညမှာသူပြတော့ပါလဲဆိုရင်နာမည်သုံးသွားတာကမလို့ဒီမှာလည်းပဲတရပါလေးရဲ့အသက်ကိုမတက်ဖြတ်တော့ပါဘူးလို့ပါလဲဆိုရင်စမချက်မချခင်မှာရှေ့မှာဖြစ်နေတဲ့စိတ်စေတသိက်တွေကိုဒီမှာပုပ္ပစေတနာဒါနာမည်သွားတူတယ်နောက်တရပါလေးရဲ့အသက်ကိုမတက်ဖြတ်တော့ဘူးလို့စမချက်ချလိုက်ပြီးပြီးရင်စမချက်အတိုင်းပဲတက်တာဖြတ်တာမလို့တော့ဘူးဒါဆိုရင်အဲ့ဒီစမချက်ချလိုက်တဲ့စိတ်စေတသိက်ကိုလို့သူကတန်နေဌာနစေတနာသုံးသွားတယ်နော်နောက်တော့ကိုဗာလဲဆိုတော့တရဘာလေးရဲ့အသက်ကိုတတ်တာဖြစ်တာမလို့တော့ဘူးလို့ဗာလဲဆိုရင်ရှောင်ကျင်းတဲ့နောက်ပိုင်းမှာနောက်ပိုင်းမှာဖြစ်ပေါ်လာတဲ့ဆိုကြပါစို့ကကိုကခန္ဓာငါကိုကဒီတရဘာတို့ကိုတတ်နေဖြစ်နေတယ်ပေါ့နော်အခုတတ်တာဖြစ်တာအဲ့ဒီကိုတရဘာတို့တွေးပြီဆိုရင်ဒီနေ့တော့ငါတို့ချစ်တဲ့တရဘာလေးတတ်တာဖြစ်တာငါမလို့တော့ဘူးကျင်းနေဆရာပဲအပြန်ပြုတ်လိုက်ပြီဆိုရင်ဖြစ်ပေါ်လာတဲ့စိတ်စိတ်တွေကိုလို့အပ္ပနာစေတနာကိုဘယ်နော်ဒီမှာကသူကဒီဥစဉ်ကအသက်ရှင်မှုဘယ်လိုပြောသွားတဲ့အခါမှာစေတနာ၃တန်ရဲ့အကျိုးကိုသူကခွဲပြီးတော့ပြောသွားတယ်အဲ့တော့မသက်ခင်မှာငါဒါလေးကိုတတ်တာပြတာမလုပ်တော့ဘူးလို့ဆုံးမချက်မချခင်မှာဖြစ်ပေါ်နေတဲ့စေတနာပုပ္ပစေတနာနောက်ပြီးရင်ပြန်ပြီးရောဒီရှောင်ကျင်းမြင့်တဲ့နာမယ်မှာဖြစ်ပေါ်နေတဲ့စေတနာတွေအပ္ပလစေတနာအဲ့ဒီပုပ္ပစေတနာအပ္ပလစေတနာတွေကတော့တဲ့လူပြင်းမှာအငယ်ရင်းများလူဘဝနဲ့ပြန်လာဖြစ်ခဲ့ပြီဆိုရင်အဲ့ဒီပုပ္ပစေတနာအပ္ပလစေတနာကသူ့ရဲ့လောက်ဆောင်ချက်က2မြို့တော့ပေးတယ်ဗာလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘေးရန်အငယ်ကိန်းအောင်လုပ်ပေးတယ်နံပါတ်3ကစည်းစိမ်ဥစ္စာပြည့်ပြည့်စုံစုံနဲ့အသက်ရှင်မှုကိုဖန်တီးပေးတာဒီစင်နာတစ်မျိုးပဲ။နောက်တရဝရီရဲ့အသက်ကိုမသက်ဖြတ်တော့ပါဘူးလို့ဆုံးဖြတ်ချက်ချလိုက်တဲ့တဏိဌာနစေတနာလေးကတော့စေတနာအားကောင်းရင်အားကောင်းသလောက်တွေကလက်ပြီးနှလောကောင်ကြောင့်ပို့ပေးတာပေါ့နော်။ဒါကစေတနာသုံးဆောင်ရှင်ပေးတာ။အဲ့ဒါကြောင့်နဲ့ဒါကဘာလဲဆိုအသက်ရှင်ခြင်းရဲ့အကြောင်းအရာကိုပြောတာ။အဲ့တော့လောကမှာဆန္ဒကသူ့မှာလူလင်။အဲ့တော့ဘာကြောင့်လူလူချင်းတူလျက်ကနေဘာကြောင့်တဏ္ဍရှိတော့လဲဆိုရင်ဒီတရဝရီဒီပုဂ္ဂိုလ်ကတရဝါလေးကိုတတ်တာဖြတ်တာမလုပ်ခဲ့ဘူး။နောက်မင်းရဲ့လက်နက်တွေကိုခြားထားတယ်။
တို့တွေဒါတွေခြားထားတယ်တရဝါလေးကိုသူ့ကိုကြည့်ပြီးတော့ကြောက်စစ်တွေတွင်ပြီးတော့ဘူးတဲ့နော်အဲ့ဒီတရဝါလေးကိုမတက်တော့ပါဘူးလို့ဆုံးဖြတ်ချလိုက်တဲ့စင်နာရီကပဲသူ့ကိုပဲနောက်တစ်ချိန်မှာလူဘဝရောက်လာတဲ့အခါမှာအသက်ရှည်မှုကိုပဲဆိုရင်ဖြစ်စေတဲ့ဒီကံလေးကိုထူထောင်ခဲ့တဲ့အဲ့ဒီပုဂ္ဂိုလ်ကလူလူချင်းတူတည့်ရကံနဲ့ဘာလဲသူကတက်တန်းအသက်ရှည်နေရတာတို့လိုပြောချင်တယ်ဒါကြောင့်ကမ္မုဏဝုဒ္ဒေလောကောကမ္မုဏဝုဒ္ဒေဗဇာကမ္မနိဗ္ဗာန်နာတတ္တာအရထသာနိဗ္ဗာန်ရာကောဒါကဆိုလို့ဓမ္မသင်္ကေတထာဂရမှာပြတဲ့အမှတ်ဒါဆိုလို့ဂါထာလေးပေါ့နော်ဒါကတော့ဘုရားရှင်တရားဟောတော်မူဘူးနောက်မှဒါအရှင်မဟာပုရောဟိတကပြန်ပြီးဖွဲ့ဆိုထားတဲ့ဂါထာတစ်မျိုးပါလေကမ္မုဏဝုဒ္ဒေလောကောတတ္တလောကကြီးကံကြောင့်ဖြစ်ပေါ်လာတယ်ဒီလောကဆိုတာဘာကြောင့်ဖြစ်ပေါ်လာရတာလဲဆိုလို့ဒါကမေးမယ်လေလောကသုံးပါတတ္တလောကသင်္ခါရလောကဒီတရဝတွေတရဝတွေနေတဲ့ဘုံဌာနကဘာကြောင့်ဖြစ်ပေါ်လာလဲဆိုရင်ဒီမှာပါတယ်ကံကြောင့်ဖြစ်ပေါ်လာရတယ်တရဝတွေရဲ့ကံကြောင့်ဆိုကြပါစို့ဦးဇနုရိယဘာလဲဆိုတော့ဒီနှောင့်ဖွဲ့ကံမဲ့ပုဂ္ဂိုလ်ကဘာလဲဆိုရင်သူ့အတွက်ကနှောင့်ဖွဲ့မှုအတွက်အချင်းထောင်ဆိုတာဖြစ်ပေါ်လာရတယ်ဟုတ်ပြီနော်သူတို့သဘောတရားဘာလဲဆိုကံကြောင့်အဲ့ဒါတွေကဖြစ်ပေါ်လာရတာနောက်တစ်ခုကကမ္မုဏဝုဒ္ဒေပ္ပစံတရဝအပေါင်းကလည်းပဲကံကြောင့်မှဖြစ်မှာ။ဘာကြောင့်ဒီအကောင်လေးတွေဖြစ်မှာ။ဘာကြောင့်ဒီအကောင်လေးတွေဖြစ်ပေါ်နေရတယ်။ဒီအကောင်လေးတွေကလည်းဆိုသူတို့ရဲ့လုပ်ခဲ့တဲ့ကံကြီးကြောင့်ပဲ။ဘာလဲဆိုအကောင်လေးတွေတရဝလေးတွေဖြစ်ပေါ်လာလူနဲ့ပြန်မှာပေါ့နော်။ဥပမာကြည့်ပါလား။လက်ဆိုရင်လည်းဘာလဲဆိုရင်သူရဲ့ကုသိုလ်ကံရဲ့ဆွမ်းအားကြောင့်ကုသိုလ်ကံမင်းကဘာလဲဆိုလူဆိုရင်လူနဲ့ပြန်မှာဆိုရင်ကုသိုလ်ကံရဲ့ဆွမ်းအားကြောင့်ဘာလဲဆိုဖြစ်လာရတယ်။အော်အပေလေးပုံသားအမေလေးမလာလို့ဆိုရင်အာကုသိုလ်ကံရဲ့ဆန္ဒကြောင့်သူတို့တွေဖြစ်ပေါ်လာရတာပြောချင်တာကိုပဲကမ္မုဏဝတ္တတိပ္ပစံတရဝပေါင်းကကံတွေကြောင့်ပဲဖြစ်ပေါ်လာရတာအရထသဏိဝါယယကောတဲ့လှဲနာဆောင်ကလှဲပြီးကိုကျွတ်ထမတော့အောင်ထိန်းထားတယ်လို့ပဲဦးဇနုရှိတော်ကမြန်မာပြည်မှာဆိုရင်လှဲတဲ့သုံးတယ်မလားလှဲပင်ကိုကျွတ်ထမတော့အောင်ဒီမှာပဲလဲဆိုရင်ဦးဇနုဒီကက်လက်ကက်လက်ငုတ်ထိတ်ခေါ်ပါမယ်အဲ့ဒါလေးပါလဲထိန်းထားရတာအဲ့ဒါလေးကျွတ်ထသွားပြီဆိုရင်လှဲပင်ကပါလဲဆိုရင်ကျွတ်ထသွားတယ်လို့ပဲတဲ့တို့တို့ပဲနဲ့ကံမနိဗ္ဗာန်နာတတ်တာဒါရဝတေကိုကံတရားတွေက30တပုံကနေလွတ်ထွက်မှာတော့အောင်ဖွဲ့ချထားတယ်ယဟန္တာပုဂ္ဂိုလ်ကျဒီကံတို့တွေကဘာလဲဆိုရင်လွတ်လပ်တဲ့နေရာမှာတို့ဟာကံအရာမတည်တော့ဒါတို့တွေက30တပုံကနေလွတ်ထွက်သွားကြတာပေါ့နော်ဒါကတော့ဒီမှာတော့ဦးဇင်းတို့တွေကတော့ဘာလဲဆိုရင်ဦးဇင်းတို့တွေကကံတရားတွေရှိနေတယ်ဦးဇင်းတို့တွေအဲ့ဒီကံတွေကပဲ30တပုံကနေလွတ်ထွက်မှာတော့အောင်ဖွဲ့ချထားတာဖြစ်တယ်တဲ့တို့ဆိုလိုတာနောက်တစ်ခုကံမေနကိတ္တေလဘေတိပတ္တန္တံကံမေနဇာနေဇာဝတ္တေသပန္တံတံကမ္မနာနာကန္နာဝိတိတောကတ္တမဝတ္တိနတ္ထိကမ္မန္တိလောကေဒါကဆွန္ဒကတုမနာတဲ့ပဲဖျားဟောတရားဟောတော်မူဟုရှင်မဘုဒ္ဓဘုဒ္ဓဘောဒာယန္တာယံယဟန္တောကတသူကာထာတိပုံဝိဓာရီပေါ့နော်ကံမေနကိတ္တေလဘေတိကုသိုလ်ကံရဲ့ဆွမ်းအားတတ္တိကြောင့်ကုန်တဲ့ကြော်စုံမှုကိုရရှိတယ်တခါတည်းဥစ္စာတွေကအဲ့ဒီချီးမွမ်းကြတယ်မှာဒီပုဂ္ဂိုလ်ကတော်တယ်မျက်ကွယ်မှာချီးမွမ်းကြတာပေါ့နော်ဒီမှာကြည့်ရအောင်ကုသိုလ်ကံရဲ့စွမ်းအင်တတ္တိကြောင့်ကုန်တဲ့ကြော်စုံမှုကိုကြားရဒါဆိုရင်ဥစ္စာတွေဒီမှာတချို့ချို့ပုဂ္ဂိုလ်တွေနာမည်ကြည့်လိုက်ရှိတာပေါ့လေယဟန်မလည်းယဟန်လောကမှာနာမည်ကြည့်လိုက်ရှိတယ်လူလွဲလူလောက်နာမည်ရှိတယ်အဲ့တော့နာမည်ကြီးကုန်တဲ့ကြော်ကြွားလာပြီဆိုရင်ဥစ္စာနှစ်ချက်ပါတွေ့ရတယ်နံပါတ်1ကကုသူရဲ့လုတ်ခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းအားကြောင့်လည်းပဲဂုံတဲ့နဲ့ကျော်စောတာရှိမယ်။နံပါတ်2ကဘေးရနေပါလဲဆိုရင်သူနဲ့သဟဇန္တာဖြစ်တဲ့ဘေးရလှော်မေးတဲ့ပုံကိုယ်လေးပေါ့နော်။ဒီကနေ့ဆိုတော့ဘာလဲ lobby ကမလားမသိဘူးနော်။သူတို့တွေကပါလဲဆိုရင်မရှိတဲ့ဂုံကိုဟုတ်ရှိအောင်ပါလဲဆိုရင်လူတွေကိုလင်ညာပြီးတော့လှော်မေးတဲ့အတွက်ကြောင့်လည်းပဲဂုံတဲ့နဲ့ကျော်စောခဲ့တာရှိတယ်။ဒါပေမဲ့သူတို့ကဂုံတဲ့ကျော်အဲ့ဒီပုံကိုယ်နှစ်ဦးကဂုံတဲ့ကျော်စားတာချင်းတူပေမဲ့လည်းကုသိုလ်ကံရဲ့ဆွမ်းအားကြောင့်ဂုံတဲ့ကျော်စောတဲ့ပုဂ္ဂိုလ်ရဲ့ကျော်စောမှုကသူကရေရှည်တည်တယ်မျက်စိနဲ့ပွားပါအဲ့လိုဘယ်နဲ့ပဲကုသိုလ်ကံဆွမ်းမှုဖန်နေဘေးကကြံဖန်ပြီးတော့လော်ဘီပုဂ္ဂိုလ်ရဲ့နှိုးဆော်တိုက်တွန်းမှုကြောင့်ကိုယ်တိုင်ကျော်စောခဲ့တဲ့ပုဂ္ဂိုလ်ရဲ့နာမည်ကျော်စောမှုကကောက်ရိုးမိလို့ပဲဝงကလေးထပ်ပြီးတော့တောက်လိုက်တယ်ပြီးဝงကလေးငြိမ့်ကျသွားတယ်ပွားသွားပြီနော်ဒါကြောင့်ပဲလဲဆိုရင်ကုသိုလ်ကံကြောင့်နာမည်ကြီးလာတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့ကုသလင်းကိုသူတို့ရရှိတည်တတ်အောင်ထိနေနေဆွမ်းရှိထားတယ်။ဘာကြောင့်ကုသိုလ်ကံဆွမ်းအောင်သူတို့တွေကကုသလင်းကြီးလာကြတာ哦။ဒါကြောင့်လေကံမနာကိနေလက်ပဲဒီကုသိုလ်ကံဆွမ်းတတ်တဲ့ကြောင့်ပဲကုသလင်းကျော်ဆုံးမှုကိုရစေပါတယ်။ဒါဆိုရင်ကုသိုလ်ကံကဥစဉ်တို့ဘာလဲဆိုရင်နာမည်ကြီးမှုကိုဖြစ်စေတာပေါ့။ကံမနာဘဒ္ဒနာလက်ပဲဒီကုသိုလ်ကံဆွမ်းတတ်တဲ့ကြောင့်ပဲအမျက်မှောက်မှာကြီးမှုကိုရတယ်။ဥစဉ်တို့ဟာတော်တယ်ဒီဘုရားကလည်းဆိုရင်ပညာထက်တယ်ဗျအနေတိုင်းကစသဖြင့်ဒီချင်းမှုနဲ့ဒီချင်းမှုခံရတာလည်းပဲဗျာလည်းဆိုရင်ကုသိုလ်ကံရဲ့ဆွမ်းအားကြောင့်အနေတိုင်းကောင်းလို့အကျင့်ကောင်းလို့ပေါ့နော်သူတို့သုံးကြတာ
နောက်တစ်ခုကကံမေနာဇာနေစာဝတေစာပန္နလဘတိအာဟုသောကံရဲ့စွန့်တတိကြောင့်တဲ့စီစဉ်ဥစ္စာပျက်စီးခြင်းလည်းရရှိတယ်။နောက်ဖြင့်မြင့်မဲ့နှိမ့်ဆက်ခံခြင်းကိုလည်းရရှိတယ်။အဖန်စီအနောက်ဖွဲ့ခံခြင်းကိုလည်းရရှိပါတယ်။ဒါကအာဟုသောကံ။ဒါဆိုရင်ဒီမှာကြည့်ရအောင်ကုသိုလ်ကံကตัวนักกูไปไล่ไปဒီမှာပါလဲဆိုရင်ဒီဒီနေရာမှာဆိုရင်တော့ကုသိုလ်ကံကနှစ်ခုပေးတယ်။ဘာပေးလိုက်လဲဆိုရင်ကုန်တဲ့ကြောစုံမှုကိုလည်းကုသိုလ်ကံကြောင့်ဖြစ်ပေါ်စေတယ်။နောက်ပြီးရင်ဒီချီးမွမ်းမှုကိုလည်းပဲကုသိုလ်ကံကရောက်အောင်ဖန်တီးပေးထားတယ်။ဒါကကုသိုလ်ကံရပါလဲဆိုရင်စွန့်ပါ။အာကုသိုလ်ကံကြောင့်ပါလဲ။အာကုသိုလ်ကံကြောင့်ပါလဲဒီမှာစီးစင်ဥစ္စာပျက်စီးစီးစင်ဥစ္စာကိုပျက်စီးစေတယ်။နောက်တစ်ခုကဒါပြတာခံရမယ်ညှင်းမတာခံရမယ်နှိမ့်ဆက်တာခံရမယ်ဒါကလည်းသမုတ်သေးကိုအဖန်စီအနောက်ဘက်ကိုလည်းခံရမယ်ဒါကပါလဲဆိုအာကုသို့ခံရစွန့်တက်ပြီးကြောင်းဒါဆိုဥစ္စုတွေကဥစ္စုကိုဥစ္စုတွေကဒီမှာကိုယ်တင်းကြော်စောတာကိုလွတ်ကျင်နေကြတာလားเนาะသမုတ်ဒီမှာမြတ်မောင်ဥစ္စုတွေကဒီဘုရားတော်နဲ့ထက်တယ်ဆိုပြီးတော့တော်နဲ့ထက်တယ်လို့ပါလဲဆိုရင်ပညာရှိပညာတက်ပေါ့เนาะပြီးရင်အဲ့လိုပညာရှိပညာတက်တယ်မနဲ့မဲ့တော်နဲ့ဘဝကိုလွတ်ကျင်တာလားသမုတ်စီစဉ်နေပျက်စီးပြီးတော့အသက်ပြတ်ခံညှင်းဆက်ခံနော်ဖန်ဆင်းကဘွားကိုလွယ်ကျင်တာလားဆိုတော့ဒီမှာဦးဇင်းကဘွားကိုပြေးလို့ရတယ်။ဒါကြောင့်ဦးဇင်းတို့ရကံဒီကိုနားလည်မယ်ဆိုရင်ဘွားကိုစိတ်ကြိုက်ပြင်လို့ရပါတယ်။ဒါပြောကျင်တာနော်။အဲ့ကြောင့်ပြောလဲမို့လားဦးဇင်းတို့လူနဲ့ချမ်းသာလူနဲ့ချမ်းသာဆိုတာကလူချမ်းသာနဲ့ချမ်းသာပြောတာမဟုတ်ဘူးတဲ့။လူတွေကဘာလဲဆိုရင်နဲ့တဲ့လေတဲ့ပုဂ္ဂိုလ်တွေကဘဝကိုချမ်းချမ်းသာသာဖြတ်တန်းတယ်လို့ပြောကျင်တာ။လူလည်းကြတာမဟုတ်ဘူးနော်။ကံဒီအကြောင်းလေးဆိုလိုတာကတော့လူနဲ့ဆိုတာကကံလေးရဲ့အကြောင်းလေးရကိုကြာကြာနာနာနားလည်ထားတဲ့ပုံကိုယ်တွေကကံတွေကိုစိတ်ကြိုက်သူတို့တွေရပြင်ဆင်လို့ရတဲ့ကြောင့်ပါလေသူတို့တွေဘဝတွေကချမ်းသာမှုနဲ့ဘဝကိုပါလဲဆိုရင်အဆုံးသတ်ကြတာများတယ်တို့တို့သုံးကြတယ်နော်ဒါအဲ့ဒါကိုပဲလူနဲ့ချမ်းသာလို့သုံးတာနော်နောက်တစ်ခုကတဲ့တဏ္ဏတံကမ္မနနာကရဏဝိဒိတောပါပိုသို့ကုသကံအာကုသကံတို့ရဲ့မတူကွဲပြားฌานะမှုတွေကိုတွေ့မြင်ရပါလေဟုတ်တယ်နော်ဒီမှာလေး꿰သွားပြီကုသကံအာကုသကံပုံသူကုသကံအာကုသကံတို့ရဲ့မတူ꿰ပြฌานะမှုတွေကိုတွေ့မြင်ရပါတယ်တွေ့မြင်ရပါလေကတ္တမဝတ္တိ netti ကမ္မတိလောကေကတ္တမဝတ္တိဘာကြောင့်ပြောရတာလဲဘယ်လိုပြောတာလဲ netti ကမ္မတိလောကေဘာကြောင့်ဒီလောကကြီးမှာကုသဆရာမရှိဘူးကုသကံရဲ့ကောင်းကျိုးဆရာမရှိဘူးအာကုသဆရာမရှိဘူးအာကုသရဲ့အာဟုသောကံရဲ့မကောင်းကျိုးစလာမရှိဘူးလို့ပြောချင်နေရတာလေဒီမှာကြည့်ပါလားအခုကြည့်ပါလားကျွန်တော်တွေကလူတို့ချင်းအတူတူပဲတဦးသောပုဂ္ဂိုလ်ကအသက်ရှိရတယ်တဦးသောပုဂ္ဂိုလ်ကအသက်တိုနေရတယ်ဟုတ်တယ်နော်တကယ်လည်းငါဆိုရင်ကုသကံအာဟုသောကံရဲ့ကုသကံရဲ့ဆွမ်းအားအာဟုသောကံနဲ့အာဟုသောဆွမ်းအားမရှိဘူးဆိုရင်ကျွန်တော်တွေကလူတွေကပါလဲဆိုရင်ဂျိုအသက်တိုနေတယ်အလုံးအသက်တိုလေအသက်ရှင်နေတယ်အလုံးအသက်ရှင်အလုံးကဓာတ်ညီလို့ဖြစ်နေရမဖြစ်ဘူးတဲ့ဘာကြောင့်လဲဆိုရင်ဒီကုသကအာဟုသကလည်းရှိနေတဲ့အတွက်ကြောင့်ဗာလဲဆိုလူတွေကတချို့ချို့ပုံကိုယ်တွေဆိုရင်အသက်ရှည်ကြမယ်တချို့ချို့ပုံကိုယ်တွေဆိုအသက်တိုကြတယ်ဒါကြောင့်ဒါတွေကိုအသက်ရှည်တဲ့ပုံကိုယ်တွေအသက်တိုကိုမြင်နေတွေ့မြင်နေရမှာလည်းဘာကြောင့်လောကမှာကံတရားဆိုတာမရှိဘူးလို့ပြောချင်နေရတာလဲဒါလို့သုံးချင်တာပေါ့နော်ဒါကြောင့်ဒါအောက်ကလည်းဘုရားဟောတဲ့စကားလေးပြောလေသဗ္ဗေတ္တကမ္မတကတရားဝအလုံးဟာမိမိတို့ပြုလုပ်ထားကြတဲ့ကံတာလေးကိုယ်ပိုင်ဥစ္စာရှိကြတယ်မိမိတို့ပြုလုပ်ထားတဲ့ကံတာလည်းမှလည်းဆိုရင်ကံရဲ့အတိုင်းပဲရရှိနေကြတာဖြစ်တယ်။တပိတ္တရကာမတာယတာသရဝအလုံးကမိမိတို့ပြုလုပ်ထားကြတဲ့ကံတာလည်းအမွေခံဥစ္စာရှိကြတယ်။ဥစ္စံတို့အခုရရှိပတ်ဆိုင်ထားတဲ့လက်ရှိတတ်မဲ့အရာအလုံးကတစ်ချိန်လုံးကဥစ္စံတို့ပြုလုပ်ခဲ့တဲ့ကံရဲ့ဆွမ်းအားကြောင့်တာလည်းရရှိနေကြတာဖြစ်တယ်လို့ပြောချင်တာပေါ့နော်။ကာမယောနိမိမိတို့ပြုလုပ်ထားကြတဲ့ကံအတိုင်းတာလည်းအကြောင်းရင်းရှိတယ်။အတိတ်ဘဝလုပ်ခဲ့တဲ့ကံအကြောင်းတရားတွေဒီဘဝမှာအကျိုးတရားတွေကိုရနေတာဖြစ်တယ်။နောက်တစ်ခုကကာမပန္တုမိမိတို့ပြုလုပ်ထားခဲ့ကြကံတန်နဲ့အဆွေခံမောဒီကိုလုပ်ထားခဲ့တဲ့ကံတင်ကလာနေကိုယ့်ရဲ့ဘဝမှာလည်းဆိုရင်မိတ်ဆွေခင်မွန်းဖြစ်နေလာပြီးတော့အကူအညီတွေပေးနေကြတာဖြစ်တယ်တို့လိုပြောကြတယ်နောက်တစ်ခုယံကံမံကရိတန်ဒီကလျာဏဝပပကောင်ပါတဏ္ဍကံမသာဒါယတာဘဝိတံတိကောင်းတဲ့ကံပဲဖြစ်စေမကောင်းတဲ့ကံပဲဖြစ်စေမိမိတို့ပြုလုပ်ထားကြတဲ့ကံရဲ့အကျိုးကိုတရားဝါတွေကအမွေခံကြရတာဖြစ်တယ်။ဒါဆိုရင်သိကြတဲ့ဥစ္စုတွေကကောင်းတာပဲလုပ်လို့မကောင်းတာပဲလုပ်အဲ့ဒီကံရဲ့အတိုင်းပဲဥစ္စုတွေကရရှိခဲ့ကြတာဖြစ်တယ်။ဒါဆိုဥစ္စုတွေကပင်လန်းကိုရွေးကြမှာလဲတို့လိုသုံးတော့ဒါဆိုဥစ္စုတို့နံပါတ်၁ရဲ့တရားဝါလူလူချင်းအတူတူဖြစ်ပါလေခင်ဗျာတချို့တချို့ပုံကိုယ်တွေကဘာကြောင့်အသက်ရှည်ရတာဘာကြောင့်အသက်တူရတာဒါဆိုဥစ္စုတို့သိသွားပြီပေါ့နော်။တတိကလွင်းတွေ့ချင်းကတော့တရဝရရဲ့အသက်ကိုတက်တယ်တက်နေဖြစ်နေတဲ့ပုံကိုယ်တွေကဖြစ်ရပါဘဝတိုင်းမှာတရဝရရဲ့အသက်ကိုတက်တာဖြစ်တာလုပ်နေတဲ့ပုံကိုယ်တွေ
အဲ့ဒီတက်နေစေဖြစ်နေစေကာလမှာဖြစ်ပေါ်နေတဲ့စေတနာအာဟုတုတွေကနော်ငရဲရောက်လောက်အောင်ထိအောင်အာကောင်းမွမ်းလံဖြစ်နေအဲ့ဒီပုဂ္ဂိုလ်ကဒီဘုရားဒီကနောက်ဆိုရင်ငရဲကိုတန်သွားရပါတယ်အကယ်၍အဲ့ဒီပုဂ္ဂိုလ်ကဒီတရားဝါဒီကိုတတ်တာဖြစ်နေတဲ့အချိန်မှာငရဲရောက်လောက်အောင်ထိစေတနာတွေကထက်သမို့မရှိဘဲနဲ့တိရိစ္ဆာန်ဘဝရောက်လောက်အောင်ပဲစေတနာထက်တဲ့နဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘဝဒီခန္ဓာကိုဆိုရင်တိရိစ္ဆာန်ဘဝကိုကျွန်တော်ကသူတတ်နေစေလုံးနေစေကလာဖြစ်ပေါ်နေတဲ့တန်ဒိဋ္ဌာနစေတနာကတိရိစ္ဆာန်ဘဝကြောင့်ပို့ပေးပါတယ်အလုံးမမုံဖန်းတဲ့ဆန္ဒကတောတေယနော်တောတေယပုဏ္ဏကြီးကတော့သူကြတော့ဒီတက်ဖြစ်တဲ့စေတနာကသူ့ကိုတိရိစ္ဆာန်ဘဝကြောင့်ပို့ပေးတာပို့ဘူးသူကြတော့သူပန်ဆိုင်ထားတဲ့ပစ္စည်းတွေပုံမှာတွေ့တာနဲ့စိတ်ကပဲသူ့ကိုတိရိစ္ဆာန်ဘဝကြောင့်ပို့ပေးလိုက်ဒါလေးကိုလည်းနည်းနည်းချွင်းကြံနေတဲ့ကိုယ်ကလည်းဆိုရင်ကံတွေကိုမျှပြီးတော့ကြည့်ပေါ့နော်နောက်တစ်ခုအကယ်၍မင်းကိုဒေသနာပါလိကိုပါလဲဆိုရင်တက်ဖြတ်နေစေကံလာမှာဖြစ်ပေါ်နေတဲ့တန်ဋိဌာနစေတနာကတိရိစ္ဆာန်ပုံဘဝရောက်လောက်အောင်လည်းအာကောင်းမောင်းတယ်ဖြစ်မနေဘဲနဲ့ပိတ္တာပုံလောက်ပဲပါလဲဆိုရင်ပိတ္တာပုံရောက်လောက်အောင်ပဲစေတနာကထပ်တန်နေတယ်ဆိုရင်အဲ့ဒီပုံကိုဒီဘဝဒီကံကိုဆွနေဆိုရင်ပိတ္တာပုံအကြောင်းကြောက်ပေးတယ်။သို့မဟုတ်အဲ့ဒီပုံကိုဒီသရဝါလိအသက်ကိုတက်ဖြတ်နေစေကာလမှာဖြစ်ပေါ်နေတဲ့တန်ဋိဌာနစေတနာကတိရိစ္ဆာန်ပုံဒီတာပုံရောက်လောက်အောင်ဒီအာကောင်းမောင်းတဲ့မဖြစ်ဖြစ်နဲ့အတူတကယ်ပုံလောက်ပဲเนาะရောက်လောက်အောင်ပဲစေတနာကအာကုသစေတနာလေးကအာကောင်းမောင်းတဲ့ဖြစ်နေတယ်ဆိုရင်သူ့ကိုအတူတကယ်ပုံကြောင့်ပို့ပေးပါတယ်အဲ့တော့လုံနေအဲ့တော့မှလည်းဆိုရင်လူတယောက်ရဲ့ဥစ္စာကတရားဝါဒီကိုတတ်တိုင်းအပင်ကြတယ်ပြောချင်တာပို့တတ်နေစေကာလမှာဒီပုဂ္ဂိုလ်ကစေတနာလေးဘလောက်ထိထက်တန်နေတာလဲဒါအရေးကြီးသွားတာဟုတ်ပြီနော်ဒါအရေးကြီးသွားအဲ့တော့မှလည်းသူ့ရဲ့စေတနာလျှောက်မဲ့ပါလဲဆိုရင်သူ့ကိုစေတနာကပဲမင်းရောမှလည်းဆိုရင်မင်းရဲ့တဏှိစေဖြစ်နေစေကာလမှာဖြစ်ပေါ်နေတဲ့ဒီတဏှိတဏှာစေတနာကမင်းရအာကောင်းမောင်းတာဖြစ်နေတယ်အဲ့တော့ငရဲကိုကြောက်အောင်တော့ကံကပုတ်ပေးတာအမင်းတော့ဗာလဲဆိုရင်တဏှိစေဖြစ်နေစေကာလမှာဖြစ်ပေါ်နေတဲ့ဒီတန်ဒိဋ္ဌာနစေတနာကငရဲကြောက်အောင်ဒီအာမကောင်းဘူးအဲ့တော့တတိဆန်တော့ဖြစ်တဲ့နဲ့တတိဆန်ကြောက်အောင်တော့အောင်မင်းဖြစ်ပေါ်နေတဲ့ဒီစေတနာကတဏှိတဏှာစေတနာကတတိဆန်ဘဝကြောက်အောင်ဒီအာမကောင်းဘူးရိတ်တပုံတော့အဲ့လိုကံကပဲဗာလဲဆိုရင်သူကချသွားတာချသွားတာနော်အကယ်၍မြတ်ဒီပုဂ္ဂိုလ်ကဒီတရားဝါလေးကိုတက်ပြတ်နေစေကာလမှာဖြစ်ပေါ်နေတဲ့တန်ဋိဌာနစေတနာကတဲ့အပေလေးပုံရောက်လောက်အောင်ဒီအာကောင်းမောင်းတာဖြစ်မနေဘူးဖြစ်မနေဘူးเนาะဒါဆိုရင်အပေလေးပုံကလွတ်သွားမယ်ဒါပေမဲ့ပြီးရင်အဲ့ဒီကာလလေးမှာပဲเนาะအဲ့ဒီအပေလေးပုံရောက်အောင်လေဒီကံမှာလည်းဆိုရင်ရောက်လောက်အောင်ဒီသွားပဲလည်းဆိုရင်အာကောင်းမောင်းတာဖြစ်မနေဘူးအဲ့ဒီအချိန်လေးမှာပဲအတေဘဝကလုတ်ခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းအင်တစ်ခုကြောင့်ပါလေအတေဘွားကလုပ်ခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းရည်တစ်ခုကြောင့်အဲဒါဆိုရင်ကုသိုလ်ကံလည်းသူ့ကိုသူ့ဘွားရောက်ပို့ပေးလိုက်တယ်။လူရောက်ပို့ပေးဆိုရင်ဆန္ဒကဆန္ဒပြောခဲ့တဲ့ဂျုံလာပြီးအဲ့ဒီကလေးကိုဝင်တီနန်းတဲ့ပြန်နဲ့ဆန္ဒကဥမ္မပိကကံကသူ့ကိုကပ်ပြီးနှိမ့်ဆက်သွားပြီ။ဒါကကံရဲ့သဘောကိုပြောတာနော်။ဒါဆိုဥစ္စနတွေကဥစ္စနတွေကဒါဆိုရင်ကုဘွားကိုရွေးချယ်လို့ရတာပေါ့။အလူတွေကရှေ့မှာဘဝဆိုတာရှိခဲ့သေးရင်အလူတွေကဘဝကိုအသက်ရှိခြင်းနဲ့ပြန်တန်းကျင်လာလားတော့မောအသက်ပြုလို့လည်းဖြတ်တန်းကျင်လာလာပြီးချင်လို့ရပြီဟုတ်ပြီနော်နောက်တစ်ခုဒိဋ္ဌန္တိပဟာပါဏဒိဋ္ဌန္တိအပ္ပပါဒာအရှင်ကုန်းကမှာအနာယောဂများသောလူတွေကိုလည်းတွေ့မြင်ရပါတယ်အနာယောဂကင်းသောလူတို့ကိုလည်းတွေ့မြင်နေရပါတယ်အရှင်ကုန်းကမှာလောကမှာလူသားချင်းပြုလို့ဖြစ်ပါတယ်ခင်ဗျာဘာကြောင့်လဲချွတ်ချွတ်ပုဂ္ဂိုလ်တွေကအနာယောဂများပြီးရောဘဝကိုဆင်းရဲနဲ့ဖြတ်ဘဝကိုပဲလဲဆိုရင်ဒီအနာယောဂတွေကဒဏ်ကိုခံပြီးရောဘဝကိုဖြတ်တန်းနေရတာတချို့ချို့ပုံကိုယ်တွေကြာတော့အနာရောဂါကင်းပြီးတော့ဗာလဲဆိုရင်ဘဝကိုပြေပြေချွတ်နဲ့ဖြတ်တန်းနေရတယ်ဟုတ်ပြီနော်ရှိကြပါတယ်ဥစ္စလူတွေလေတချို့ပုံကိုယ်တွေဆိုရင်ဘာစားစားစားလိုက်တာနဲ့တပြက်နဲ့ဗာလဲဆိုရင်ကျန်းမာရေးထားပေါက်တာပဲတချို့ပုံကိုယ်တွေဆိုရင်ဗာလဲဆိုရင်ဘလောက်စားစားကျန်းမာလောက်စားဘာမှကုန်မဖြစ်ဘူးနော်သူတက်ကဗာလဲစားလိုက်တဲ့အစာအလုံးတွေသူတက်ကအာဟာရဖြစ်သွားတယ်ဒီမှာစလာပြီနော်တချို့ပုံကိုယ်တွေဆိုရင်နည်းနည်းလေးစားတာနဲ့ဗာလဲဆိုရင်တက်ပြီးရောယောဂါကတန်တိုးလာတာဘာမှမဖြစ်ဘူးယောဂါပဲတိုးစေတာဘုံဘုံကြတော့ဗာလဲဆိုရင်ကြာတော့စားစားတော့ဗာလဲဆိုအာဟာရဖြစ်သွားတာကျန်းမာရေးကိုထောက်မှန်ဖြစ်သွားတာဒီချိုချိုပုံကိုယ်လေးဆိုရင်အပြင်းမထွက်တဲ့ဖက်နဲ့တဲ့ဗျာလဲဆိုရင်နေနေတဲ့ပူတန်းကောင်းမွားလာတယ်နော်ဖျားရတာတန်းဖြစ်တာဒီချိုပုံကိုယ်လေးဆိုရင်တော့နေတဲ့ပူပူမိုးကြက်တဲ့နေရာသွားနေပူပူမိုးရရဘယ်လိုပဲသွားသွားကျန်းမာရေးလုံးဝမကြည့်ဘူးဒါဆိုရင်ဒီပုံကိုယ်လေးကဘေးကင်းလေးကိုတူတောင်းခဲ့ကြလို့လဲဆိုတာပဲနော်အောက်မှာကြည့်ကြစို့ဣဒံမာနဝဧကိသောဧတိဝပုရိသောဝါပါဏိနာဝလိတုနာဝဒန္တိနာဝတတ္တိနာဝတတ္တနာဝိရကဇာတိကောဟောတိတဲ့ဒါကဘယ်မျက်စံပြရှင်ဆွနလာပြောလိုက်တဲ့အသက်အနာယောဂအများချင်းအကြောင်းတရားတွေပေါ့နော်ဣဒံမာနဝဧကိသောဧတိဝပုရိသောဝါလွတ်လင်ဤလောကမှာအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေမိသူမဆိုးတဲ့
ပါဏိနာဝလက်ဖြင့်လံကောလင်တုနာဝကဲဖြင့်လံကောတန်တေနာဝတို့ဖြင့်လံကောတတ်တေနာဝဒါလက်နဲ့ဖြင့်လံကောတတ်တန်နဝိတကစတိကောဟောဒီသရဝါလေးကိုညင်စေတဲ့အလေးချင်းသူမှာရှိနေတယ်နော်သရဝါလေးကိုညင်စေရမှသူကကျင့်တတ်တာသရဝါလေးကိုအဲ့လိုညင်စေတာကိုကြည့်ရမှသူကစိတ်ထဲမှာကပါလဲဆိုရင်သူတို့ကပျော်ရွှင်မှုကိုရနေတယ်ဒီလိုပုဂ္ဂိုလ်ရဲ့လောကမှာရှိဖို့ရှိနေတယ်နော်ဒီပုဂ္ဂိုလ်ကပါလဲဆိုရင်သရဝါလေးကိုသူကသိအောင်တော့မတတ်ဘူးဗာညင်းမညင်းစေတာအဲ့ဒါသူတို့ဘာတွေကိုညင်းစေတာသူစိတ်ထဲမှာကအလိုလိုပျော်နေတဲ့ပုံကိုရှိတယ်လောကမှာနော်တေအောင်တတ်လိုက်မြင်စင်သူကဘာဖြစ်သွားမလဲလောဘကအသက်တူတဲ့ဘဝကိုသွားရောက်တော့မယ်အကြမ်းလိုက်တဲ့ကံလေးကအញ្ញမ်းဆန်းကျယ်ဒီမှာမင်းတို့ဘာလဲဆိုရင်ဒီမှာကညင်းမယ်ညင်းစေတာသူကတေအောင်မတတ်ဘူးလူလေကလည်းနည်းနည်းတော့တော်သေးလာပါတော့နော်ဒါဆိုရင်ပြန်ပြောမယ်ဒီမှာဒါဆိုရင်တဲ့ဒီပုံကိုသူအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေမြည်တယ်မယ်ဆိုလောကမှာတချို့ချို့ပုံကိုတွေကတဲ့တရားတွေကိုလေအာလက်လက်နည်းနည်းရိုက်လိုက်ရမှကျင့်တတ်တာကိန်းနဲ့ထူလိုက်ရမှာလည်းဟိုပုဂ္ဂိုလ်နောက်သားဖြစ်ရင်အီအာအော်လည်းဖြစ်ရင်ကျင့်တတ်နေတယ်နော်တချို့ဆိုရင်ဘာလဲဆိုတော့တုံးနဲ့ရန်ရမှာဟာကျင့်တတ်တချို့ဆိုရင်ဒါလည်းနဲ့နှင်းနဲ့ကျင့်တယ်အဲ့လိုသရဝါလေးကိုညှင်းစေရတာကိုကျင့်တတ်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကလည်းဘာလဲဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကပေါ့နော်သောတေနဂမေနအင်းဝတမတ်တေနအင်းဝတမဒေနနကာယတပိဒါပါဒံမန္ဒနာအဘယံဒုဂနိဝိနိပါဏနိရပပစ္စတိတဲ့ကိုတတဝါတို့ကိုညှင်းစေလေရှိသူသည်မပါပိတော့တတဝါတွေကိုညှင်းစေလေရှိသူသည်ဤတို့ပြည့်စုံသောဤတို့မှန်ရွှင်စွာစောင့်တည်သောထိုကံကြောင့်ဒါပါလဲဆိုရင်ဒီတတဝါတွေပေါ်မှာညှင်းစေတာကိုစိတ်ဝင်စားနေတယ်ပြီးရင်ကိုယ်ကလည်းကညှင်းစေတယ်ဒီလုတ်ခဲ့တဲ့ကံတွေကြောင့်ပြောချင်တာအဲ့ဒီကံတွေကြောင့်တဲ့ခန္ဓာကိုယ်ပျက်စီး၍တိပိတိမှနောင့်နှံချမ်းသာကင်းရာမကောင်းသောပုဂ္ဂိုလ်တို့ရဲ့လာရောက်ရာဖြစ်တဲ့ငရဲကိုပဲကြောက်သွားတယ်ဒါကတော့ဇနုကလည်းဆိုရင်နောက်ဆုံးအဆင့်ကိုပြောထားတာ။အဆင့်ကသူလည်းပဲပြန်ခွဲလို့ရတယ်။ဒီပုဂ္ဂိုလ်ကဒီတရားဝါလေးကိုညှင်းစေနေစေကာလမှာသူညှင်းစေတဲ့ပုဂ္ဂိုလ်ကဒီလရှိတဲ့ပုဂ္ဂိုလ်လားဒီလရှိတဲ့ပုဂ္ဂိုလ်လားအဲ့မှာကွဲသွားပြီနော်။နောက်ညှင်းစေနေစေကာလမှာလည်းဒီပုဂ္ဂိုလ်ကစေတနာတွေဘလောက်ထိထက်သန်နေတာလဲ။ဇောတွေဘလောက်ထက်သန်နေတာလဲ။ကွဲသွားပြီ။ဟုတ်ပြီနော်။အဲ့တော့ဘာလဲဆိုရင်ညှင်းစေနေစေကာလမှာကိုညှင်းစေတဲ့ပုဂ္ဂိုလ်ကဒီလရှိတဲ့ပုဂ္ဂိုလ်လည်းသွားဖြစ်နေပြန်ပြီးပြီးညှင်းစေတဲ့အခါမှာလည်းပဲကိုကစိတ်စေတနာတွေကအမြဲတမ်းထက်သန်နေတယ်အာဂမုံဖြစ်နေလို့ဆိုရင်တေကြတဲ့ပုဂ္ဂိုလ်ဒီဘက်ဒီခန္ဓာကိုယ်ဆွတ်တည်တည်ချင်းတဲ့ပုဂ္ဂိုလ်ငရဲကိုတန်သွားငရဲကိုပါလဲဆိုရင်တန်ရောက်အောင်ပုတ်ပေးတာဘယ်လိုပုတ်ပေးတာလဲဆိုရင်ဆန္ဒကသူလည်းပဲတန်ဋိဌာနစေတနာညင်းစေနေစေအခိုက်တံမှာဖြစ်ပေါ်နေတဲ့စေတနာကိုတန်ဋိဌာနစေတနာဥပမာဆိုရင်တက်ဖြတ်နေစေကာလမှာဖြစ်ပေါ်နေတဲ့စေတနာကိုတန်ဋိဌာနစေတနာအတူတူပဲเนาะလုံနေစေကာလမှာကိုတန်ဋိဌာနသုံးချလိုက်တယ်เนาะအတူတူပဲဒါကတော့ဥစ္စာဒီကံသွားတဲ့အခါမှာဒီကံခုနှစ်မျိုးလုံးကိုအဲ့ဒီပုံစံသွားလိုက်မယ်မလုတ်ခင်ပါဆိုရင်ပုပ္ပစေတနာလုတ်ပြီးသွားမယ်အခါမှာဆိုရင်အပရစေတနာလုတ်နေစေကာလမှာဆိုရင်တန်ဋိဌာနစေတနာဥစ္စာတိပိဒါကပုပ္ပမုံစာအပါဒအဲ့တော့ဥစ္စာတွေကပြောင်းသွားတာကမုံစာနေရာမှာတန်ဋိဌာနဆိုတဲ့စကားလေးပြောင်းသွားတာပဲတူတူပါပဲနော်အဲ့တော့ဒီမှာလည်းပဲဒီပုဂ္ဂိုလ်ကတဏှာမလေးကိုညှင်းစေနေစေကာလမှာဖြစ်ပေါ်နေတဲ့တန်ဋိဌာနစေတနာကတဲ့နော်ငရေရောက်အောင်ဒီအာဂမဏ်ဖြစ်နေတယ်ဆိုရင်အဲ့ဒီစေတနာကငရေရောက်အောင်ပုတ်ပစ်လိုက်တယ်အကယ်၍တရားဝါလေးကိုညှင်းစေနှိပ်ပတ်နေတဲ့အခါမှာငရေရောက်အောင်တည်အောင်စေတနာလေးကအမကောင်းသူဆိုရင်သူ့ကိုတိရစ္ဆာန်ပွားရောက်အောင်ပုတ်ပစ်လိုက်တယ်စေတနာလေးကအကယ်၍ဒီတရားဝါလေးကိုညှင်းပတ်နှိပ်စက်နေစေတဏှိဌာနစေတနာခိုက်တံမှာဖြစ်ပေါ်နေတဏှိဌာနခိုက်တံမှာဖြစ်ပေါ်နေတဲ့စေတနာလေးကဒီတိရစ္ဆာန်ဖြစ်လို့အောင်အမကောင်းသူဆိုရင်သူကပြစ်တဲ့ပွားရောက်အောင်ပုတ်ပစ်လိုက်တယ်အကယ်၍များပေါ့လေဒီတရားဝါလေးကိုညှင်းပြညှင်းမနှိပ်စက်နေတဲ့အချိန်မှာဖြစ်ပေါ်နေတဲ့တဏှိဌာနအခန့်နဲ့ဖြစ်ပေါ်နေတဲ့စေတနာလေးကပြစ်တာပေါ်ပြစ်တာပုံဘဝရောက်အောင်အာဂမောနဲ့ဖြစ်မနေလို့ဆိုရင်သူကိုတလေဒီအတူတကယ်ဘဝရောက်အောင်ပို့ပေးတာဒါကအစဉ်အဆက်သွားတာအဲ့တော့ဥစဉ်တို့တွေကတရားဝါလေးကိုညှင်းစေတိုင်းဒီဘုတ်ကိုတည်သွားတဲ့အခါမှာငဲရောက်တယ်လို့ထစ်ထစ်ချပြောလို့မရဘူးသူညှင်းစေတဲ့ပုဂ္ဂိုလ်ကတလရှိတဲ့ပုဂ္ဂိုလ်လားတလမဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒါတစ်ချက်ချင်းရတယ်နောက်တစ်ခုကညှင်းစေနေစေအခိုက်တံကသူ့ရဲ့စေတနာတွေကဘယ်လောက်ထိအားကောင်းမောင်းနေဖြစ်နေတာလဲဆိုတာမြန်မြန်ချိန်ရတယ်အဲ့ဒါမှဥစဉ်တို့တွေကအမှန်ကိုရတာနော်တချို့ကပြောတတ်မယ်လေဒီကောင်တလောကြီးစိုးအတွက်နေတာပဲကွာတည်တဲ့အခါပဲလဲဆိုရင်ငရဲမြောက်ခံတယ်လူပြန်ဖြစ်လာတဲ့အခါပြောတတ်တယ်အဲ့ဒါဥစဉ်တို့တွေကကံတွေကိုမျက်စိနဲ့တက်တယ်ဒီကောင်မကောင်းကလုံးနေတာပဲနော်ဘာလို့ပါလဲတည်တဲ့အခါမှာဘာလူပြန်ဖြစ်လာဆိုတော့ဥစဉ်တို့တွေအဲ့ဒါတွေကိုပြောတတ်ကြတယ်လေဒီမှာဆိုဥစဉ်တို့သိသွားပြီဒီညှင်းစေအတိုင်းလည်းပဲအပင်ငယ်ကိုရောက်တာမဟုတ်ဘူးညှင်းစေနေစေအခက်နဲ့မှာဖြစ်ပေါ်နေတဲ့စေတနာတဏှိဌာနစေတနာခေါ်တယ်အဲ့ဒီတဏှိဌာနစေတနာဒီအာကောင်းရင်အာကောင်းသလို
အစင်းနဲ့ကွဲသွားတယ်ငရဲကိုလည်းရောက်စေတဲ့တဲ့အားကောင်းမဲ့တိရိစ္ဆာန်ပြိတာအတူတကယ်အဲ့တော့နောက်အမဲလေးပုံရောက်တော့ဒီအားကောင်းမွန်တဲ့ဖြစ်မနေဘူးဆိုရင်အဲ့ဒီမှာဆွမ်းနာကအတိုင်းပါပဲကံလေးကလေတချင်းလုံးကလုတ်ခဲ့တဲ့ကုသိုလ်ကံရဲ့ဆွမ်းအားကြောင့်အမှပါလဲကုသိုလ်ကံကအမှလာပြီးတော့အခက်နဲ့မလားအကျိုးပေးမယ်ဆိုရင် तू ကဒီကွာရောက်လာပြီဒီကွာရောက်လာပြီဆိုရင်ဘာလုပ်မလဲဆွမ်းနာကသူကပြောခဲ့တဲ့ကံလေးပါဥပပိလေကကံဥပကာရကကံနောက်ဒီကွာဇန္တကကံဥပဓမ္မကကံအဲ့ဒီထဲကဥပသူကတရားဝါလေးကိုတက်ခဲ့တာမဟုတ်တဲ့အတွက်ကြောင့်နော်ဥပကကံကတို့ကပဲလဲကျွန်တော်အကျဉ်းဘယ်မှာပဲလဲဆိုဥပပိလေကကံတို့ပဲနှိစက်တော့မှာဆွမ်းနာတိုင်းပဲအဲ့ဒီကလေးပိဒန်နဲ့နေတယ်ဆိုရင်အဲ့ဒီကလေးပိဒန်နဲ့နေတဲ့နေပြန်ဘင်းအန်တဲ့ကြာရောက်သွားလွတ်တော့မယ်တရားလုံးမတက်ဘူးနော်တရားလုံးမတက်ဘူးဟိုအစင်းတို့ရှင်းမပြောခဲ့တဲ့အတိုင်းပါပဲနော်အတိုင်းကုန်သွားတာအတူတူပါပဲအဲ့ဒါဆိုရင်အစင်းတို့တွေကနောက်တစ်ခုနောစေကာယနာဗန္ဒံပရေမနာနောစေကာယနာဗေဒပတ္တမရအပ္ပယဒုက္ခနိဝိနိပါဏနိရိယဥပပစ္စတိသစေမနုဿတ္တအာဂိစတိယထာယထာပစ္ဆာရယတိဘာဘရောဟောတိအကယ်၍မြတ်အဲ့ဒီပုဂ္ဂိုလ်ကတဲ့နော်ဘာလဲဆိုတော့သူဒီတရားဝါလေးကိုညှင်းဆဲနှိပ်မက်နေအချိန်မှာဖြစ်ပေါ်တဲ့တဏှိနာစေနာကအပေရောက်လောက်တိအောင်အာကောင်းမွန်တယ်မဖြစ်ဘူးဆိုရင်အဲ့ဒီမှာပဲအဲ့ဒီဘဝကလိုခဲ့တဲ့ကုသတ္တကလည်းပဲလာပြီးတော့အကျိုးပေးဆိုရင်သူပဲရောက်မှာလေဘာပါလဲဆိုရင်ခန္ဓာကိုယ်ပျက်စီးပြီးတည်ပြီးဒီမှာနောက်နဲ့ချမ်းသာကင်းရမကောင်းသောပုဂ္ဂိုလ်တွေလာရာဖြစ်တဲ့ငရဲကိုအကယ်၍မမရောက်ခဲ့ပဲလူအဖြစ်ကိုရောက်လာခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဖြစ်လျာဘဝမှာဖြစ်လျာအမျိုးမှာသူကပါလဲဆိုရင်အနာရောဂါများလာပြီးသိတော့မသိဘူးဘာလို့သူကသိအောင်သက်ခံတာမဟုတ်ဘူးလေအနာရောဂါပဲများနေတယ်နော်ကျွန်မကြီးအထူးခြားတယ်ဘယ်လိုမှအဆင်ပြေဘူးနော်ကျွန်မကြီးပေါ့ကောင်ကျွန်မကြီးပေါ့နေတာပေါ့နောက်တစ်ခုကသောနာကောင်မလည်းဆိုဥပပိယကံဆိုတာတနည်းဆက်တာအဲ့ဒါရှင်းမပြောရတဲ့အတူတူပါပဲအဲ့ဒါမပြောတော့ဘူး။နောက်ဘာဟာဘာနတံဝရဏိကဧတာမနောမပရိပဒယတိတံတတ္တနာငွေတကဇာတိကိုဟောတိပါဏပါဏိနာဝလေတုနာဝဒန္တိနာဝသတ္တိနာဝလို့လည်းနဲ့လက်ပြက်လံကောင်အငဲပြက်လံကောင်တို့ပြက်လံကောင်လက်နဲ့ပြက်လံကောင်တရဝလေးကိုနှင်းဆဲလက်ရှိခြင်းသည်အနာယောဂများခြင်းကိုဖြစ်စေတတ်တဲ့အကျင့်ပါပဲ။ဆိုလိုတာကတော့ဘာကြောင့်အနာယောဂါများနေရလဲဆိုရင်တရဝါလေးကိုလက်ဖြင့်သို့မဟုတ်ခြေဖြင့်သို့မဟုတ်ဒုံးနဲ့သို့မဟုတ်လက်နဲ့တခုခုနဲ့မှာလဲဆိုရင်တရဝါလေးကိုညှင်းဆဲခဲ့တဲ့ကံလေးရဲ့ဆွမ်းအားကြောင့်အဲ့ဒီပုဂ္ဂိုလ်ကဒီဘဝမှာမှာလဲဆိုရင်လူလူချင်းလက်ဖြင့်အတူတူသူကကျန်းမာရေးပေါက်ပြန်နေတယ်ဘယ်တော့မှကျန်းမာရေးမကောင်းဘူးအနာယောဂါထူပြားနေတယ်ဒါဆိုရင်ဒီပုဂ္ဂိုလ်ကလူဖြစ်ရင်အတူတူဘာကြောင့်အဲ့ဒီပုဂ္ဂိုလ်ကဘေကံလေးကိုထူထောင်ခဲ့လို့အခုလိုအနာရောဂါအများကြီးရတဲ့ဆိုရင်ဒိဋ္ဌဝတ္တကုကဖြစ်စေတမို့တခြားဘဝကဖြစ်စေနော်တရဝါလေးကိုလက်ဖြင့်၎င်းဒုံးဖြင့်၎င်းဂဲလန်တကုကုနဲ့ညှင်းဆဲခဲ့တဲ့ကံလေးကိုထူထောင်ခဲ့တဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်သွားတာလဲအနာရောဂါအများတဲ့ဘဝကိုဖြတ်သန့်နေရတယ်နော်သီလာသေးသွားလာကျမ်းမာရေးကမကောင်းတဲ့ဘဝကိုသွားရင်ဘာလဲဆိုရင်မရှိဘူးဥစဉ်တို့ဘက်မှာရှိပါလေဥစဉ်တို့ရဲ့ဘာလဲဆိုရင်ကလေးတူပါပဲနော်မွေးပါလာတဲ့ကိုကဘာလဲဆိုရင်ခန္ဓာကိုယ်မတန်ဆွမ်းဘူးနောက်မှလည်းဆိုရင်အသက်29လ30လငါးမှာသူကတည်ဆုံးသွားတဲ့အခါမှာတည်တဲ့အထိပဲလည်းအိပ်ရအိပ်ရထဲမှာပဲတည်ဆုံးတဲ့အိပ်ရထဲမှာပဲနော်ဘဝကသူ့တွေကဘာမှအကျိုးမရှိဘူးမွေးပါလာရတယ်ကဘာလဲဆိုရင်အိပ်ရတယ်တည်ဆုံးတဲ့အထိအိပ်ရတဲ့အထိပဲဘာမှမထူပါဘူးဘာမှသူ့တွေကဘာလဲဆိုရင်ကုသိုလ်လည်းနော်ဟောဒီပတ်ဒီစီတော့ပေါ့လေတောင်းပြောချင်တာနော်အိပ်ရထဲမှာပဲသူဘာလဲဆိုဘဝအဲ့ရမယ်မပေါ့ဆက်လေပြီးအဲ့ရမယ်ဘဝကိုဆုံးသက်သွားတယ်ဘာမှမတူဘူးအဲ့ဒါကြောင့်လည်းနောက်တစ်ခုဒါကပါလဲဆိုရင်လူလူချင်းတူတူဖြစ်ပါလေခဏဒါကအနာယောဂါများခြင်းအကြောင်းတရားကိုပြောသွားတာနောက်တစ်ခုအနာယောဂါကင်းခြင်းအကြောင်းတရားပြောကြဆိုဣဒမနာမနဝဧကိသောဣတိဝမုရိသောဝါပါဏိနာဝါလိတုနာဝါဒန္တိနာဝါသတ္ထိနာဝါသတ္တနာအဝိဟိတကဇာတိကိုဟောတိဒါကအစလိုအနာယောဂါကင်းခြင်းအကြောင်းတရားကိုပြောပြီးဣဒါမနာမနဝဧကိသောအေတိဝပုရိသောပါလွတ်လင်းတဲ့ဤလောကမှာအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေမိသူမဆိုပါဏိနာဝလက်ဖြင့်၎င်းလစ်တုနာဝခဲဖြင့်၎င်းတန်တိနာဝတို့ဖြင့်၎င်းသတ္တိနာဝဒါလက်နဲ့ဖြင့်၎င်းသတ္တနာအဝိဟိတကဇတိကိုဟောဒီတရဝလေးကိုညင်စဲလိမရှိဘူးတရဝလေးကိုညင်စဲလိမရှိဘူးနော်ဒါဆိုရင်တရားဝါလေးမညင်ကြဘူးဇာတိဘုရားကဘာလို့မလဲမေတ္တာပွားမှာဩကျမ်းမာပါစေချမ်းသာပါစေဘေးရန်ကင်းပါစေစိတ်ဆင်းရဲခြင်းကင်းပါစေဒါလွတ်မှာပေါ့နော်အဲ့တော့ဒါဆိုရင်ဥစ္စလူတွေကဟိုမှာကညင်စေတဲ့ဘုရားကလွတ်သွားပြီသူကဘာလဲဆိုရင်မေတ္တာရှိမယ်မေတ္တာမရှိဘူးသူကညင်စေတာပေါ့ဒီဘုရားကမညင်စေဘူးဆိုရင်ဒီဘုရားကဘာလဲလဲမေတ္တာရှိလို့ပေါ့ဟုတ်တယ်မလား
ဒါဆိုရင်ချစ်ဆက်ကြည့်တဲ့ကြဆိုအဲ့ဒီပုဂ္ဂိုလ်ကသောတေနဂမေနဣဝတ္တမတေနဣဝတ္တမဒေနေနကာယတဗေဒပါဏမရဏသက္ကံနုပနေသက္ကံလောကဥပပစ္စတိဟိုတတဝါတို့ကိုနှင်းဆဲနေမရှိဘူးတတဝါတွေကိုမနှင်းဆဲဘဲနဲ့မေတ္တာနဲ့နေတယ်ဟာတတဝါတွေပြန်ရင်ကင်းကြပါစေအစိတ်ဆင်းရဲခြင်းနဲ့ကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေသတ္တပြေမေတ္တာနဲ့မနှင်းတဲ့ပုဂ္ဂိုလ်တို့ကဤသို့တဲ့ပြည့်စုံသောဤသို့ကောင်းစွာဆောက်တည်ရတဲ့အဲ့ဒီကံကုသိုလ်ကံတွေဆွမ်းအားကြောင့်ဒီခန္ဓာကိုယ်ပျက်စီး၍တည်ပြီးဒီမှာနောက်နဲ့ကောင်းသောပုဂ္ဂိုလ်တို့ရဲ့လာရမျက်ပြီးမျက်လောကသို့ကပ်ရောက်ရတယ်၊သွားရောက်ရတာပေါ့နော်။ဒီမှာလည်းဦးဇင်းတို့တွေကဆန္ဒကစေတနာသုံးဌာန်ကိုမေ့နေတယ်။ပုဗ္ဗစေတနာ၊မောဇစေတနာ၊အပ္ပရာစေတနာ။တရားဝါလေးကငြင်းစင်မှုကိုမလွတ်တော့ပါဘူးလို့ပဲလဲဆိုရင်ဆုံးမချက်ချလိုက်တာကတန်ဋိဌာနစေတနာ။အဲ့ဒီတရားဝါလေးကိုပါလဲဆိုရင်ဉာဏ်ဖြစ်မှုကိုမလုပ်တော့မှလို့စမချက်မချခင်မှာရှေ့အဖို့မှာဖြစ်ပေါ်လာတယ်လေစိတ်စေတနာတွေကိုတော့ပုပ္ပစေတနာ။ဒါဆိုရင်တရားဝါလေးကိုဉာဏ်ဆဲခြင်းမှာရှောင်ကျဉ်ပြီးတဲ့နောက်ဖြစ်ပေါ်လာတဲ့စိတ်စေတနာတွေကိုတော့အပါဒစေတနာလို့သုံးပါမှာ။သူတို့အတူတူပါပဲနော်အတူတူပါပဲ။ဒါဆိုရင်ညမပြန်ဒါဆိုရင်သိကြတယ်။ဒီတရားဝါလေးကိုတရားဝါလေးကိုဉာဏ်မဲ့နေစေတာမလုပ်တော့ဘူးလို့စမချက်ချလိုက်တဲ့နန္ဒိဋ္ဌာနစေတနာကအာကောင်းရင်အာကောင်းသလောက်ဘာလို့လဲဆိုရင်လက်မျိုးကိုကြောင့်ပို့ပေးလိမ့်မယ်။အိမ်မှာလည်းပဲနှစ်ပြေက6တက်ရှိမယ်။ကိုယ့်ရဲ့စေတနာအာကောင်းရင်အာကောင်းတော့ပါပေါ့နော်။တချို့ကျွတ်တယ်ရွေးချယ်လို့ရကြတာပေါ့နော်။ဒါတော့ချွင်ချင်းပဲရှိ။အကေရေမြပေါ့အဲ့ဒီနောစေကာယတဗေဒပဒံမရဏသူကနေတက်ကလောကဥပပစ္စတိ။သာစေမနုဿတ္တအာဂစ္စတိယထယတ္ထမြစ္ဆာဇယတိအဘဘာရောတိ။အကေရေခန္ဓာကိုယ်ပျက်စီးရဲ့ပြိမာနောက်တိုင်းကောင်းသောပုဂ္ဂိုလ်ရဲ့လာရနှစ်ပြေနှလုံးကတော့အကေရေမရောက်ဘူး။လူအဖြစ်ကိုရောက်ခဲ့မင်းဆိုရင်အဲ့ဒီပုဂ္ဂိုလ်ဖြစ်လျာအမျိုးမှာတဲ့အနာရောဂါကင်းသွားတယ်ဆိုလိုတာကတော့ဗျာဒီအစွမ်းတော်ကပြောခဲ့တဲ့ဒီအစွမ်းတော်ကစေတနာ၃ဌာန်တဏှိဌာနစေတနာကတော့သူကနှစ်ပြည်ကိုရောက်ပို့ပေးလိမ့်မယ်ဒါပေမဲ့သူရဲ့ရှေ့မှာပုပ္ပစေတနာရှိတယ်အပ္ပဒနာစေတနာရှိတယ်အဲ့ဒီပုပ္ပစေတနာအပ္ပဒနာစေတနာရဲ့စွမ်းအားတွေကတော့လူဘဝမှာလူပြန်ဖြစ်ခဲ့မယ်ဆိုရင်သူတို့တွေကအနာရောဂါကင်းတဲ့ဘဝကိုရောက်အောင်သူတို့ကဖန်တီးပေးလိုက်တာဒါပါပဲเนาะဒါဆိုစွမ်းတော်ကတော့ဘဝတိုင်းပါပဲနာဇွန်ဒီမှာတစ်ချက်ကြည့်ကြဆိုအမမာနာနမုနိနိကဧသမာနာဝါပရိပန္နယတိတံနတ္တနာအာဝိဟေတကဇတိကိုဟောဒီပါဏိနာဝါလိတုနာဝါတန္တေနာဝါနတ္ထေနာဝါသူပါလွတ်လေတဲ့လောကမှာပေါ့နော်လက်ပြက်လက်ကောင်းဒုတ်ပြက်လက်ကောင်းကဲပြက်လက်ကောင်းဒါလက်နဲ့ပြက်လက်ကောင်းတရားဝါတွေကိုညှင်းဆဲလိမရှိချင်းသည်အနာယောဂကင်းခြင်းကိုဖြစ်စေတဲ့ခြင်းစဉ်တစ်ခုပါပဲဒါဆိုဇုနုတွေကဘဝကိုဖြတ်သန်းတဲ့အခါမှာမလူတွေကအနာယောဂာတွေနဲ့ဘဝကိုဖြတ်သန်းချင်တာလားသို့မဟုတ်တရားဝါသူတို့ဘာတွေကကိုယ့်ကိုအနိုင်ကျင့်တာနှိမ့်ဆက်တာတွေနဲ့ပဲအဲ့ဒါတွေကိုခံပြီးမှဘဝကိုဖြတ်သန်းချင်တာသို့မဟုတ်ကိုယ့်ဘဝကိုလွတ်လွတ်လပ်လပ်နဲ့ပဲဘယ်သူမှလည်းအနိုင်ကျင့်တာမခံဘဲနဲ့အနာယောဂာကိန်းတဲ့ဘဝကိုဖြတ်သန်းချင်တာလားဥစ္စာလို့ပြချင်လို့ရပါပြီဟုတ်ပြီကိုယ်ကလည်းပဲလက်ရှိဘဝငါကသူများတွေကိုနှိမ့်မဲ့နှိမ့်ဆက်နေတာလားဆိုတာကိုယ်ကစဉ်းစားရတယ်များသောအားဖြင့်ထင်ကြတာပေါ့တချို့ကပဲဒီမှာပြောတာပဲဒီမှာကပဲလဲဆိုရင်စာမေးမှန်းကဘာလဲလဲလက်ပြက်လက်ကောင်ဒုတ်ပြက်လက်ကောင်ကဲပြက်လက်ကောင်ဒါလက်နဲ့ပြက်လက်ကောင်သရဝါလေးကိုညှင်းဆဲတာများသောအားဖြင့်เนาะဦးဇင်းတို့ဒီမြန်မာအမျိုးသမီးအများစုပေါ့เนาะအိမ်တော်ကြသွားတဲ့အခါမှာဆိုရင်ဒါဦးဇင်းတို့ကြုံနေရတာပေါ့เนาะကိုယ့်အိမ်တော်ရဲ့အမျိုးသမီးကိုအမျိုးသားတွေကိုသူတို့တွေပဲညှင်းပန်းနှိပ်စက်ကြတယ်သူတို့ကြတော့ဘာနဲ့နှိပ်ဘာနဲ့ညှိမ့်မနေစမ်းပါဇက်နဲ့တွတ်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 နဲ့ပြောတာနိပြောလိုက်တော့တကားနာကြီးစိတ်တင်ညက်အဲ့ဒါလည်းပဲညှိမ့်ပန်းနှိပ်စက်တာပါပဲလို့အောင်ဒါတွေကပဲလေကံနေပဲเนาะချူကပြောမှာပေါ့လေဟာဘာလဲဆိုရင်ချစ်လို့ဘာလို့ချစ်လို့ဘာလို့ဆိုတာအဲ့ဒါကအကြောင်းပြတာဘာအဓိကဘာလဲဆိုရင်ဥစ္စာတွေကညှင်းဆက်တာညှင်းဆက်တာကိုယ့်ရဲ့ဇာကားတခွန်းကြောင့်ပုဂ္ဂိုလ်စိတ်ချမ်းသာတယ်ဆိုရင်ကိုယ့်ကုသိုလ်ဖြစ်တယ်ကိုယ်ရဇကားတံခွန်ညဟိုဘုတ်ကိုဆင်းရဲသွားပြီဆိုရင်ကိုယ်ပါလဲဆိုအခုတို့ဖြစ်သွားပြီရှင်းရှင်းလေးပဲကံကိုအဲ့ဒါကိုကံကိုပြောတယ်နော်ပြီးတော့မှကသိမ့်မှွင့်တယ်နော်သိမ့်မှွင့်နေသိမ့်နေတယ်ကျွာရဲကပါလဲမသိမှန်တာကံအရာတည်သွားတာလိုပဲဖြစ်နေဖြစ်နေပေါ့နော်ညဒါတွေဥစဉ်တွေကတည်ထားတယ်ဒါကြောင့်ဒီမှာဟာငါကလက်နဲ့မရိုက်ဘူးဒုံးနဲ့မရိုက်ဘူးခဲနဲ့မပြစ်ဘူးအာအဲ့ဒါပါလဲဆိုရင်ဗဇက်နဲ့ပြစ်တယ်တောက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 ်ဆိုတာနားကိုညင်းနေရောပဲနော်မလို့ပါဘူးလေဒါသူလည်းပဲညှင်းဆဲတာအဲ့ဒါတေးကြတဲ့ကိုလည်းပါလဲဆိုတော့ပြန်ပြီးတော့ညှင်းဆဲတယ်ဗဇက်နဲ့ပြန်ညှင်းဆဲတယ်ခံရမှာလေဘယ်လိုရောအဲ့ကြပါလဲဆိုရင်သူတို့တွေကဘဝတစ်ခုကိုဖြတ်သန်းပြီဆိုရင်သူတို့ဘာတွေအနိုင်ကျင့်တာအနိုင်ကျင့်တဲ့ဘဝတွေကဖြတ်သန်းကျင်တာသို့မဟုတ်ကိုယ့်ဘဝကိုဘယ်လိုမှအနိုင်မကျင့်မခံမဲ့ဘဝကိုဖြတ်သန်းကျင်ရတာလားပြေချင်လို့ရပြီအဲ့တော့ကိုက
သူတို့ဘာလို့ကွာအနံကျင့်နေမြဲဆိုရင် knowledge အဲ့ဒီကံကျုပ်ပြတာကိုကလည်းပဲအနံကျင့်ခံတာကိုကရောက်ပြန်ပြီးတော့ရောက်ရှိပန်းတက်တယ်ဟုတ်ပြီနော်သူတို့ဘာလို့ကိုပါလဲဆိုရင်နစ်နာလို့သောစိတ်ရှိမြဲကိုလည်းနစ်နာတဲ့ဘဝကိုရောက်ရှိနေတဲ့သဘောရှိတယ်ဒါကအစင်းရဲ့ကံတဲ့အရာကိုပြောတာအဲ့ကြောင့်အစင်းနဲ့မလို့အောင်မလဲအော်သူတို့ဘာလေဘေးရန်ကင်းကြမှာစိတ်ထဲကတကယ်ပဲဘေးရန်ကင်းစေခြင်းနဲ့စိတ်ဓာတ်ရှိနေရတယ်အဲ့တော့တရဝါလေးကိုမေတ္တာပို့တဲ့အခါမှာဘေးရန်ကင်းကြပါစေဒီတရဝါလေးတကယ်ပဲဘေးရန်ကင်းခြင်းအောင်ဘေးရန်ကင်းလို့သောစိတ်ထားလေးက knowledge ချင်းအဲ့ဒါကအကြောင်းတရားဖြစ်ပြီးတော့ knowledge ချင်းမှာအကျိုးတရားကကိုဘေးရန်ကင်းတဲ့ဘဝကိုရောက်ရှိစေတတ်တယ်။အော်တရဝါလေးစိတ်ဆင်းရဲခြင်းကင်းကြပါစေဆိုတဲ့စိတ်ထားလေးကစေတနာလေးကအကြောင်းတရားအဲ့ဒီအကြောင်းတရား knowledge ချင်းကိုကိုယ်တိုင်ဘဝတစ်ခုကိုပြန်လည်တဲ့အခါမှာအဲ့ဒီဘဝတစ်ခုမှာကိုကစိတ်ဆင်းရဲကင်းပြီးတော့ပျော်ရွှင်မှုရတဲ့ဘဝကိုကလည်းစဉ်ပြန်လည်ရတဲ့ဒါကအကြောင်းတရားအကြောင်းတရားကြောင့်အကျိုးတရားဖြစ်ပေါ်လာတာဒီမှာကံအကြောင်းကိုပြောနေတာပေါ့ဗျာဒါကြောင့်ဥစ္စလို့တွေကဘဝကိုပြန်လည်တဲ့အခါမှာဘယ်လိုဥစ္စလို့တွေကဘဝကိုပြန်လည်ကျင်လာလဲနော်ဘဝကိုပျော်ရွှင်နဲ့ပြန်လည်ကျင်လာလားသို့မဟုတ်စိတ်ပင်မဲ့လူမဲ့ဘဝကိုပြန်လည်ကျင်လာလားအနာယောဂကင်းကင်းနဲ့ပြန်လည်ကျင်လာလားအနာယောဂပရဝနဲ့ဘဝကိုပြန်လည်ကျင်လာရွေးချယ်လို့ပြရတာအဲ့ဒါကြောင့်မျိုးဆက်ပြခြင်းမှာအောက်မှာဒါလေးကိုဦးဇင်းကတော့အမြဲတမ်းအမြဲတမ်းပြောသွားမှာပေါ့နော်။သဗ္ဗေတ္တကမ္မတကတတဝအားလုံးဟာမိမိတို့ပြုလုပ်တဲ့ပြုလုပ်ထားကြတဲ့အကံတောင်နဲ့ကိုယ်ပိုင်ဥစ္စာရှိကြပါတယ်။သဗ္ဗေတ္တကမ္မတညာတတဝအားလုံးဟာမိမိတို့ပြုလုပ်ထားကြတဲ့ကံတောင်နဲ့အမွေခံဥစ္စာရှိကြတယ်။ယံကမ္မကရိတ္တဏီဒီမှာဦးဇင်းကတော့မဆန့်လို့ဦးဇင်းကလည်းခြုံလိုက်ပြီးနှစ်ပါးတာချခဲ့တယ်။ယံကမ္မကရိတ္တဏီကရိယာနာမပါပကံဝတ္တကမ္မတတာယတာဘဝိတံကြီးကောင်းတဲ့ကံပဲဖြစ်စေမကောင်းတဲ့ကံပဲဖြစ်စေမိမိတို့ပြုလုပ်ထားကြတဲ့ကံရဲ့အကျိုးကိုသာတတော်ဘာတွေကအဝိတံကြရတာဖြစ်တယ်။ဒါကဥစဉ်တို့ဒီနေ့ပြောခဲ့တာကအနာယောဂသူပြောခြင်းရဲ့အကြောင်းကံအကြောင်းတရားလေးအနာယောဂကင်းခြင်းအကြောင်းတရားလေးဒီနေ့ပြောခဲ့တာပေါ့နော်။ဒါနဲ့ပတ်သက်လို့ဥစဉ်တို့ဒီမှာရှင်ဘာဂုလမထေရအကြောင်းလေးကိုနည်းနည်းလေးပို့ပြလာဖြစ်ပါဒါလေးနည်းနည်းပြောခြင်းတာပေါ့နော်။နောက်ဥစဉ်တို့အလုံးဒီပိဒါပါအရှင်ဘာကုလမထေရဆိုတာကလေဒီဥစဉ်တို့ကောမဖြစ်နဲ့ကောမမြတ်စွာဘုရားရှင်ကသာမဏေမှာအနာယောဂကင်းတဲ့ဓမ္မဧတတရထားတဲ့ပုဂ္ဂိုလ်တခုကိုအသက်ပေါင်းအသက်80ပါသူကယဟန်ဝတ်လာတယ်လိုဝမှာအသက်80နေတယ်လိုဝမှာအသက်80နေတယ်အသက်80ပြည့်မှာသူကလည်းဆိုရင်ယဟန်ဝတ်လာတယ်ယဟန်ဘွားလည်းပဲသူက80နေတယ်အလုံးပေါင်းသူ့ရဲ့အသက်က160တရားနှစ်ပေါင်း160သူ့ဘဝမှာလည်းဟတ်ချိုးတာမှာသူပါလေသူ့ဘဝမှာလည်းဆိုရင်နှစ်ပေါင်း160တွင်မှာဟတ်ချိုးဆိုပြီးတော့ပဲလည်းဆိုရင်စိတ်တာနှာချေတာလောက်ပါသူပါလေသူ့တက်မှာမဖြစ်ဘူးလို့ပြောအဲ့လိုပြောခဲ့ပြီလားပေါ့နော်ဒါဆိုရင်ကြည့်အောင်ဒါဆိုရင်အဲ့ဒီရှင်ဘာကုလမထေဖြစ်တဲ့ပုဂ္ဂိုလ်ကတစ်ချိန်လုံးကဘယ်လိုကနေထူထောင်ခဲ့ကြတာလဲနည်းနည်းတစ်ချက်ကြည့်ကြရတော့နော်ဘုဒ္ဓတာပေါ့အဲ့တော့ရှင်ဘာကုလမထေအလောင်းကတစ်ချိန်လုံးကဒီမှာဥစဉ်တော့အနောမတက်တဲ့မြတ်စွာဘုရားမကွင့်ခင်လေးမှာပြောပါမယ်ဆိုရင်သူကအမပညာရှိပုံတော်တူလာဖြစ်လာတယ်။ပညာရှိပုံတော်တူဆိုတော့သူတက်ထားတဲ့ဒီဘိနေသုံးပုံကိုသူကဒီဘိနေသုံးပုံမှာပြည့်စုံမှန်ဘဝရောနောက်လာမဲ့အနာဂတ်ဘဝတက်ကိုအာကုအာထရာဘာရှိလဲလက်ရှာတဲ့အခါမှာသူကမတွေ့ဘူးတွေ့လာတယ်ကဲအဲ့ဒါဆိုရင်ဒီပြည့်စုံမှန်ဘဝတော်အနာဂတ်ဘဝတော်အာကုအာထရာမရှိတဲ့ဒီစာပင်အတူတူလို့ငါ့ဘဝဘာချုပ်ဖို့မှာလဲအဲ့တော့ငါ number 1တဲ့အကောင်းဆုံးငါလုပ်မယ်ဆိုသူကပဲလဲဆိုရင်အဲ့ဒီတော်လေးကိုရတိဝတ်လိုက်တယ်ရတိဝတ်မဲ့တော့ပဲလဲဆိုရင်တရားထုတ်နေတာပေါ့နော်အဲ့ဒီသာသနာအမှသူကဇန်အပင်ကြီးရတယ်နေမကြဘူးဦးဇင်းတို့ဒီအနောမတက်တဲ့မြတ်စွာဘုရားပွင့်မော်လာတာပေါ့နော်အဲ့တော့သူကနေတဲ့အခါသူကတောင်တောင်ရဲ့တောင်ရဲ့တောင်ချင်တော့တွားပြီးတော့နေတယ်အဲ့ဒီမှာအနောမတက်တဲ့မြတ်စွာဘုရားပွင့်လာလဲဆိုတော့သူကလည်းပဲသာသနာတရားရှိတဲ့ပုဂ္ဂိုလ်ဆိုတော့တွားဖျားသွားဖို့တာပေါ့ဖျားကိုကြီးညိုတယ်ကြီးညိုတယ်ဒါပေမဲ့သူကပဲလဲဆိုရင်ဘုရားထံမှာယဟန်ဝလောတောင်းတည်တရားတရားကအလောက်ကြီးအာမကောင်းလို့သူကရည်သိပါတယ်နေတယ်။ဒါနဲ့လည်းဘုရားကိုသွားပူနိုင်အချိန်တိုင်းရင်သူနေနဲ့တောင်းချင်မှပြန်ပြောင်းနေလိုက်တယ်။သူတို့နေလာခဲ့တာ။တရက်တော့အနောမတက်တည်မြတ်စွာဘုရားရဲ့ဝမ်းမှာလေလံယောဂါဖြစ်တယ်။လေလံယောဂါဖြစ်လိုက်တယ်။လေလံယောဂါဖြစ်လိုက်တော့အစနကရှင်ဘာကုလမထေရအလောင်းဖြစ်တဲ့ရည်သိကြီးကဝမ်းသာလိုက်တာ။ဝမ်းသာလဲဆိုတာကဘုရားအလောင်းဟိုယောဂပြေဝန္ဒနာမဟုတ်ဘူးနော်တရားရင်စကလုံးတွေရရချုပ်မှာဆိုလို့ရဝန္ဒတယ်ဆိုတော့အော်ငါဘဝတပဲလဲဆိုရင်ကုသိုလ်ကတကူတူတော်ငွေကြုံပြီဆိုပြီးတော့ဝန္ဒတာနော်ဖះရလောက်ပါလဲဆိုရင်ပြန်လာပြီတော့ဝန္ဒနာမဟုတ်ဘူးသူတို့ဝန္ဒတာကတကူအော်ငါအတွက်ပဲလဲဆိုရင်ကုသိုလ်ကလောက်ခွင့်ကြုံပြီဆိုပြီးတော့ဝန္ဒတာနော်ဝန္ဒတာဝန္ဒတာအဲ့လိုနဲ့သူကတော်ထဲမှာသူကပဲလဲသူကလည်းဘယ်နဲ့ကြံ့ကျင်တဲ့ပုဂ္ဂိုလ်ဆိုတော့လေစိတ်စိတ်နဲ့လိုက်ရှာကိုယ့်ကိုစိတ်ဖို့ဆက်ပြီးမှပါလဲဆိုရင်
နောက်တစ်ရက်ကျတော့ဘုရားထံသွားတဲ့အခါဘုရားအနာမှာလှုပ်ကြွပြုစင်တဲ့ယဟန်တော်တော်ဆောက်ခဲ့တဲ့အရှင်ဘုရားဒီချင်းဒီချင်းပါဆိုဒီစိတ္တကိုမြတ်စွာဘုရားရှင်ကပ်ပေးပါဗျာဒီစိတ္တလာမြင်ဆိုမြတ်စွာဘုရားရှင်ခံစားနေရတဲ့ဝါမှာလေနာယောဂပျောက်ကင်းနိုင်ပါတယ်လို့ပြောတာအဲ့လိုနဲ့သူတို့ရှင်းပြပြောသွားပါလဲဆိုရင်စိတ္တကိုမြတ်စွာဘုရားရှင်အတူကြည့်ယဟန်တော်မှာသူကပ်ခဲ့တယ်အဲ့လိုနဲ့သူကသူ့နေရဲ့တောင့်ချေကိုပြန်သွားတယ်နောက်တစ်ရက်ကြောင်းသွားတဲ့ကမှန်တယ်ညရဲ့ဘုရားရှင်ကဖုံးတဲ့အခါမှာစိတ္တကယောဂပျောက်သွားတာမရှိတော့တို့လည်းနောက်တစ်ရက်သူကမြတ်စွာဘုရားသွားဖူးတဲ့အခါဘုရားရှင်ကယောဂတက်တာပြီးတော့ယောဂမရှိဘဲမနဲ့ဆိုရင်လက်နဲ့ဆန်းနဲ့တွေ့ရတော့စိတ်ထဲမှာကျဉ်တတ်တယ်ဝမ်းသာပြီးတော့သူကဆုတောင်းတာနော်။မဆုတောင်းတာလည်းဆိုတော့လေသူကဒီမှာရှောက်တာပေါ့လေ။ဗန္တိတဲ့ဗန္တိယတိဓမ္မမှာဘေသစေနတထာဂရတ္တဖာတုကံသာတ။တဏမေနိဒ္ဒတေနနိဗ္ဗာန်နိဗ္ဗတဘောဝေဂတုဟလာမတ္တမေတတိတေဗျာတိနာမမဟောတု။ဒါကဆန္ဒကအရှင်ဘာဂုလလောင်းလျာယတိကြီးကနောမတတိမြတ်စွာဘုရားကြီးကပြောတဲ့စကားလေးပေါ့နော်တစ်ချက်ကြည့်ကြစို့ဗန္တိယတိဓမ္မမဘေသိစေနတထာဂရတဖာတုကံသာတံဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပိတော်လှူဒန်းစက္ကတိစေရစွန်းအပ်တတိယောမြတ်စွာဘုရားခံစားနေရတဲ့ယောဂဝိဒနာတွေပျောက်ကင်းသွားပါပြီဘုရားသူတွေ့တာကိုအဲ့လိုသူအရင်ရှောက်လိုက်အရှင်ဘုရားအခုလိုယောဂကင်းတယ်ဆိုတာတပိတော်လှူလိုက်တဲ့စေကိုအရှင်ဘုရားဖုံးလို့အခုလိုယောဂကင်းသွားတာတပိတော်ဝမ်းသာပါတယ်ဘုရားသူတို့ရှောက်တယ်နောက်ပြီးတော့တဏ္ဍနိဒ္ဒန္တေနာတဲ့ထိုစေတူတန်းရတဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားတတိကြောင့်နော်နိဗ္ဗာန်နိဗ္ဗာန်ဘဝဖြစ်လျာဖြစ်လျာဘဝတိုင်းမှာဂတုဟလမတ္တမီနွားတို့တကြိမ်ညစ်ကာလမြတ်တော်လေမေတတိတေဗျာတိနာမမဟောတုတပိတော်ရဲ့ခန္ဓာကိုယ်မှာအနာယောဂဆိုတာမဖြစ်ပါစေတည်းသူကဆုတောင်းလိုက်တာဒါဥစဉ်တို့တွေပြောကြတယ်နော်ဆုတောင်းဖို့လို့မလို့နော်သူများတွေပါပြောပြောဒီမှာတော့ဗာလဲဆိုရင်ရှင်ဘာဂုလမထေရလောင်းလာဖြစ်တဲ့ယတိကြီးကမြတ်စွာဘုရားရှင်ကိုစီကတ်တယ်သူကတ်တဲ့စီကိုဖုံးမိတဲ့ကမြတ်စွာဘုရားရှင်ကယောဂဝိဒနာပျောက်ကင်းသွားတယ်အဲ့ဒါကိုကြည်ဝမ်းသာပြီးသူကဆုတောင်းခဲ့တာဗာဆုတောင်းခဲ့တာအခုလိုစိတ်တို့ရတဲ့ကုသိုလ်ရဲ့ဆန့်တက်တဲ့ကြောင့်တပြီးတော့ဖြစ်လျာဘဝတိုင်းမှာတဲ့နွားတို့တကြိမ်ညစ်နွားတို့ညစ်တာသိမကြဘူးเนาะအဲ့လိုဗာလဲဆိုရင်အဲ့တော့အခိုက်အတန့်မှာတွေ့ရဗာလဲဆိုရင်အဲ့လိုအချိန်အတိုလေးတောင်မှာတပြီးတော့ကအနာယောဂဆိုတာမဖြစ်ပါစေနဲ့ဆုတောင်းခဲ့တာအဲ့ဒါတကြိမ်အဲ့ဒါကအနောမတက်ဒီမြတ်စွာဘုရားရှင်ရဲ့ဌာမသူဘုရားရှင်ကိုစိတ်ကပ်တဲ့ပြီးအဲ့ဒီဆုတောင်းဖို့တော့ခဲ့တယ်နောက်တစ်ခုကြည့်ကြအောင်ဆိုနော်နောက်တစ်ခါကျတော့သူကတဲ့အစွမ်းကရှင်ဘာကုလမထေရလောင်းလာဖြစ်တဲ့ပုဂ္ဂိုလ်ကနောက်တစ်ချိန်ကျတော့သူကဗုဒ္ဓမြတ်စွာဘုရားလက်ထက်မှာသူကအမှသူကတိကျမှပြောတော့ဘောလေတိကျပြန်ပြောတော့ဘူးလက်ထက်မှာသူကလည်းဗာလဲဆိုရင်သူကလူသားတူလာဖြစ်တယ်ပြီးရင်ပညာတက်ပြတ်ဖြစ်မှာပေါ့နော်ပညာလေးတက်တဲ့စိစုံစားကြွယ်ဝတယ်အဲ့တော့သူကတဲ့အဲ့ဒီဘုရမုဒ္ဒရာဘုရမုဒ္ဒရာမြတ်စွာဘုရားလက်ထက်တော်အခါမှာလည်းပဲကြီးကျယ်များမြတ်တဲ့ကုသိုလ်ကောင်းမှုတွေကိုသူကပြုလုပ်တယ်ပြီးတော့တဲ့ဖြစ်လျာဘဝတင်မှာအနာယောဂါကင်းတဲ့ပုဂ္ဂိုလ်တွေထမ်းပါပါလဲဆိုရင်အပ္ပံပါဒဣန္ဒရပွေသူကိုသူကရရှိဖို့သူကဆုတောင်းခဲ့ပြန်တယ်ဒါဆိုသိကြတယ်ဒါဆိုရင်အဲ့ဒီဘုရမုဒ္ဒရာမြတ်စွာဘုရားလက်ထက်တော်အခါမျိုးကပါလဲဆိုရင်သိချာလေးဒါနဒီကုသိုလ်ကောင်းမှုတွေကြီးကျယ်လုပ်ပြီးမှသူကဆုတောင်းခဲ့တာဖြစ်ုံများတယ်ပါဆိုလဲဆိုဒီမှာသူကဣဒရဘွဲကိုသူကသဘောကျသွားတာအပပါဒဣဒရဘွဲဆိုတာအနာယောဂကင်းတဲ့ပုဂ္ဂိုလ်တည်းမှာအသာလွန်ဆုံးအမြတ်ဆုံးပုဂ္ဂိုလ်အဲ့ဒါကိုပဲအပပါဒဣဒရဘွဲလို့ရရှိဖို့သူကစွန့်ခဲ့တယ်။ဟိုအနောမတက်တဲ့မြတ်စွာဘုရားလက်ထက်မှာသူကပဲလဲဆိုရင်ဒီဣဒရဘွဲကိုသူကစွန့်တော့တာမဟုတ်ဘူးနော်။အနောမတက်တဲ့မြတ်စွာဘုရားလက်ထက်မှာသူကပဲလဲဆိုရင်နွားနို့တကြင်ညစ်ကာလမှာသူအနာယောဂဆိုတဲ့သူတမ်းမှာမဖြစ်ပါစေနဲ့ဆုတောင်းကြတာဒီဘဒုမန္တရမြတ်စွာဘုရားလက်ထက်အခါကျသူကအပ္ပမတာအနာယောဂာကင်းတဲ့ပုဂ္ဂိုလ်တွေထဲမှာအတာလွန်ဆုံးအမျက်ဆုံးပုဂ္ဂိုလ်ဆိုတဲ့ပါွက်လဲအပ္ပပါဒဣတိရွယ်ကိုသူကဆုတောင်းကြတာနော်နောက်တစ်ခုတက်ကြည့်အောင်နောက်တစ်ခါကျသူကအဲ့ဒီဆန္ဒကဘာကုလအလောင်းလာဖြစ်တဲ့ပုဂ္ဂိုလ်ကမလဲဆိုဥပ္ပတ္တိမြတ်စွာဘုရားလက်ထက်တော်အခါမှာသူကအမှန်သူကလည်းဗါလဲဆိုပုံနှားပဲပြန်လာဖြစ်တယ်ဘုရားကလည်းသူလည်းပဲပညာရှိပညာတဲ့ပုဂ္ဂိုလ်တို့ဖြစ်ခဲ့တယ်။ဘယ်လိုနဲ့သူကဘာလို့လဲဆိုတော့သူကအမှန်ပါလဲဆိုရင်ဆွမ်းနာလိုပါပဲ။ပထမဘောလိုပါပဲ။ဒီသူတက်ထားတဲ့ဘိနေသုံးပုံရဲ့ဘိနေသုံးပုံမှာအနှစ်တရားကိုစတဲ့အခါမှာအနှစ်တရားမရှိဘူး။အဲ့တော့ငါကဒီအနှစ်တရားမရှိမဲ့ဒီဘိနေအနှစ်တရားမရှိတဲ့ဒီဘိနေသုံးပုံအတိုင်းလိုက်နာကျင့်သုံးလို့ငါဘဝပါအကျိုးရှိမှာလေ။ဆိုပြီးတော့တော်တယ်မှာရေတိယဟန်လို့ရေတိဝတ္တာပေါ့လေ။အဲ့ဒီမှာယသိလို့ရနေအမှသူကလည်းပဲယဟန်ကိုဘလောက်ထိအောင်တရားတရားကအာမကောင်းဘောနော်အဲ့ဒီမှာဥပ္ပတိမြတ်စွာဘုရားလက်တော်တော်ကမှာလည်းပဲတဲ့ဆိုတာကအရှင်ဘာကုလအလောင်းဟာဇန်အပင်ရတဲ့ယသိတကုလာဖြစ်ပြန်တယ်ပေါ့
ါနော်အဲ့ဒီမှာဘာဖြစ်တယ်လဲဆိုတော့ဟိမန္တတောင်ကျင်းမှာမြတ်စွာဘုရားတိမြတ်စွာဘုရားနဲ့အတူတူသံဃာပရိသတ်တွေအများကြီးဟိမန္တတောင်ပေးမှာတည်ထောင်ကြတောင်ကျင်းမှာအဲ့တော့ဒီဟိမန္တတောင်ဆိုတာကသူကအစ်မင်းတွေအများကြီးရှိကြတာကိုအဲ့မှာအစ်မင်းတွေကပွက်နေအခါမှာတဲ့တချို့တချို့အစ်မင်းတွေကသူကအစိတ်ပင်နေဖြစ်တာကိုအစိတ်ပင်နေဆိုတော့အစိတ်ပန်းတွေပွက်နေအခါမှာအဲ့ဒီအစိတ်ပန်းတွေရဲ့အစိတ်တဲ့မြန်ကလေးပွင့်မော်လာတဲ့ဒီအစိပန်းတွေရပွင့်မော်တွေကိုရှူမိတဲ့အခါမှာတချို့ချို့ယဟန်တို့တွေကခေါင်းမူကြတယ်နော်ခေါင်းတွေပြင်းနေတဲ့ကြိုက်တယ်ခေါင်းတွေမူကြတယ်ဒီဥပ္ပတ္တိမြတ်စွာဘုရားနဲ့အမြတ်ဥပ္ပတ္တိမြတ်စွာဘုရားရှင်ရဲ့ဒီလက်ရလက်ဝဲအကနာအကတဝကနှစ်ပါးမြတ်စွာဘုရားရှင်သုံးပါးပဲအဲ့သုံးပါးကလွှဲရင်တန်ခါအလုံးကခေါင်းကနေယောဂခံစားလိုက်ရပြီအဲ့ဒီမှာလည်းပဲအဲ့ဒီတဲ့ရင်ကိုကြားလိုက်တယ်ကဘယ်လိုကြားလဲဆန္ဒကအရှင်ဘာဂုလာအလောင်းရဖြစ်တဲ့ယတိကကြားတော့သူလည်းပဲစနစကားပေါ့နော်ဝမ်းမြောက်ဝမ်းသာဖြစ်ပြန်ပြီဘယ်လိုဖြစ်တာဝမ်းမြောက်သာဖြစ်တဲ့ဆိုတာကဒီယဟန်ကြီးယောဂဝိဒနာခံစားလို့ဝမ်းမြောက်ဝမ်းသာဖြစ်တာပေါ့။အော်ငါအတွက်မြတ်စွာဘုရားရှင်ရဲ့သာသနာမှာပါလဲဆိုရင်ဒီသံဃာတွေကိုအလို့အကျွေးပြုဖို့ဘယ်ရည်တခုရပြီဆိုပြီးဝမ်းမြောက်ဝမ်းသာနေသူကပါလဲဆိုရင်တော်ထဲမှာဆန္ဒလိုပါပဲနော်။စေတီလိုက်ရှာတယ်ပြီးရင်ပေါ်ဆက်တယ်ပြီးရင်အဲ့ဒီယဟန်ကြီးကိုဆန္ဒကသူဘာလို့လာလဲ။စေတီကုခဲ့ကြတယ်။အဲ့လိုကုနေကမှသူရဲ့စိတ်ထားတဲ့ကြည့်ရနော်။ဒီတန်ဃာတွေခံစားနေရတဲ့အနာရောဂါတွေကိုကင်းကင်းရှိကင်းရှင်းပြောက်လို့သောစိတ်ထားကမိမိအနာရောဂါကင်းဖို့ရန်အတွက်အကြောင်းတစ်ခုဖြစ်လာပြန်တယ်။အဲ့တော့ဒီရှင်ဘာကုလအလောင်းလာဖြစ်တဲ့ယတိကပဲလဲဆိုရင်ဒီတန်ဃာတွေပဲလဲဆိုရင်အခုလက်ရှိခံစားနေရတဲ့ဝိရဏပျောက်ကင်းစေခြင်းလား။ဟုတ်ပြီနော်ပျောက်ကင်းစေခြင်းတန်ဃာစေတနာပဲ။ပြီးရင်အဲ့ဒီလက်ရှိဒီတန်ဃာတော်တွေကောင်းကဥဒနာကကောင်းကယောဂံကပျောက်ကင်းပြီပါပဲလဲဆိုရင်သူတို့ကအသက်ရှိခြင်းနဲ့နေစေခြင်းလား။စေတနာနဲ့ကိုနော်နံပါတ်၁စေတနာကအနာရောဂါလေးပျောက်စေစေခြင်းနဲ့နံပါတ်၁စေတနာကအနာရောဂါပျောက်ကင်းပြီးတော့အသက်ရှိခြင်းနဲ့ဒါကိုပဲတန်ဃာတော်တွေခံစားနေရတဲ့အနာရောဂါတွေကိုကင်းရှင်းပျောက်ကင်းလို့သောစေတနာကတဲ့စေတနာတစ်ခုပဲနော်နောက်တစ်ခုကဘာလဲဆိုရင်တန်ဃာတော်တွေအနာရောဂါပျောက်ကင်းပြီးအသက်ရှိသောစေတနာစေတနာတစ်ခုအဲ့ဒီစေတနာတွေကပဲတဲ့မိမိအနာရောဂါကင်းဖို့အတွက်အကြောင်းတစ်ခုဖြစ်လာတယ်သံဃာတော်တွေအနာရောဂါပျောက်ကင်းပြီးအသက်ရှိစေလိုသောစိတ်ထားကပဲမိမိအသက်ရှိဖို့ရအကြောင်းတစ်ခုဖြစ်ပေါ်လာတယ်။ဆိုလိုတာကတော့ဒီကနေ့ခင်ဗျာဇင်းတို့ဒီမှာလည်းပဲဆိုင်ရန်ဆိုင်ရန်ဇင်းတို့တွေကဒီမှာအလုပ်တွေလုပ်ကြတယ်ပေါ့လား။ကုမ္ပဏီမှာလုပ်လို့နေဆိုရင်ဩငါတို့ရဲ့ကုမ္ပဏီငါလုပ်နေတယ်ပါလဲဆိုရင်ဒီအလုပ်နော်ဒီထက်ပိုပြီးအောင်မြင်ပါစေ။ဒီထက်ပိုပြီးရလည်းပဲကြီးပွားပါစေ။အဲ့ဒီအောင်မြင်ပါစေကြီးပွားစေစိတ်ထားလေးကပဲလဲဆိုရင်နောက်နေ့ချင်းကိုအောင်မြင်ဖို့အတွက်အကြောင်းတစ်ခုဖြစ်လာတယ်။ကိုကြီးပွားဖို့အတွက်အကြောင်းတစ်ခုဖြစ်လာတယ်။ဟုတ်ပြီနော်တူတူပဲဆေးရုံမှာအလုပ်လုပ်နေကြတဲ့ပုံပေါ်တွေကလည်းပဲဒါကငါတို့ကပါလဲဆိုရင်အလုပ်လုပ်ဒီမှာထားပဲငါဒါငါတို့ကအခွင့်အရေးတစ်ခုနေတယ်ပါလဲဆိုရင်ကုသိုလ်တစ်ခုငါတို့စီပို့ကြတယ်ငါတို့ပါလဲဆိုရင်ဒီဆေးရုံမှာရှိနေတဲ့ဒီယောဂအတဲ့တွေဒီကျန်းမာရေးကောင်းတဲ့ပုံပေါ်တွေဒီစီးလေးကိုတောက်ပြီးတော့ကျန်းမာရေးကောင်းပါစေပြီးရင်အသက်နဲ့စေနေပါစေစိတ်ဓာတ်ကျန်းမာရေးကောင်းပါစေတန်တဲ့နေမှာအဲ့ဒီစိတ်ဓာတ်လေးကနောက်နေချင်းမှာဖြစ်မယ်ကိုကျန်းမာရေးကောင်းဖို့အသက်ရှိဖို့အတွက်အပြည့်အဝအကြောင်းတရားတွေပြောလာတတ်တယ်ဒါဆိုကျွန်တော်တွေကနေရာတိုင်းမှာကုသိုလ်ဆန္ဒရှိနေတာပါဥစ္စာတွေကတီးဖို့နဲ့ယူတတ်ဖို့ပဲအရေးကြီးတာပါဟုတ်ပြီနော်ဒါလည်းနေရာတိုင်းမှာဥစ္စာတွေကကုသိုလ်ဆန္ဒကရှိနေတယ်ကုသိုလ်ကိုကုသိုလ်မှန်တီးပြီးရောဥစ္စာတွေကယူတတ်ဖို့ပဲအရေးကြီးတာပါနော်ဒါဆိုဥစ္စာတို့တန်ဃာတော်တွေအနာယောဂာကင်းရှင်းပျောက်ကင်းလို့သောစိတ်ဓာတ်အသက်ရှင်လို့သောစိတ်ဓာတ်ကအသက်ရှင်လို့သောစိတ်ဓာတ်ကနောက်တစ်ချိန်နဲ့မိမိအနာယောဂာကင်းပြီးအသက်ရှင်သူတို့ဖြစ်လာခဲ့တယ်ဒါကဥစ္စာတို့ဒီရှင်ဘာကုလာလောင်းချင်းလုံးကလုတ်ခဲ့တဲ့အတိတ်ကကံနေပေါ့လေအဲ့ဒီအတိတ်ကလာပြီးတော့ဒီဘက်မှာစုပုံပြီးတော့ကျုပ်ပေးတဲ့အခါမှာရှင်ဘာကုလာအနေနဲ့လိုဝါမှာနှစ်ပေါင်း80နေခဲ့တယ်တခါမှဖြားလာနိုင်တယ်ရှိတယ်။အရင်ဟာမှာလည်းနှစ်ပေါင်း80အလုံးပေါင်းဒက်160နေသွားတယ်တန်းစီနော်ဖြားလာနိုင်တာရှိခဲ့ဘူး။ဒါကိုပဲပါလဲဆိုရင်တပိတ္တကာမတကဒါပဲပြန်လာမှာနော်ဒါမှမဟုတ်အနုကမိမိတို့ပြုလုပ်ခဲ့ကြတဲ့ကံတာလေးကိုယ်ပိုင်ဥစ္စာရှိခဲ့ကြတယ်။မှန်တာပေါ့ဒီဘာကုလအလောင်းလာဖြစ်တဲ့ယတိကြီးကဒီတန်ဃာတော်တွေသူကပဲလဲဆိုရင်မြတ်စွာဘုရားနဲ့သုံးဘဝကြုံတယ်မြတ်စွာဘုရားနံပါတ်1မြတ်စွာဘုရားရှင်ကအနုမတ်တဲ့မြတ်စွာဘုရားနဲ့ကြုံခဲ့တယ်ဆုတောင်းခဲ့တယ်။နောက်တစ်ခုကဗရုမတ္တရမြတ်စွာဘုရားနဲ့ကြုံခဲ့တဲ့ဣတရပွဲကိုရဖို့ဆုတောင်းခဲ့တယ်။နောက်တစ်ခုဥပ္ပတ္တိမြတ်စွာဘုရားနဲ့ကြုံခဲ့တယ်။အဲ့ဒီမှာလည်းပဲဆုပန်လို့ပါတော့ပေါ့နော်သူကတန်ဃာတွေကိုယောဂပျောက်ကင်းအောင်ဆေးကုပေးတယ်ဒါဆိုဒီကနေ့ခတ်ပါလေကျွန်တော်တွေကသာသနာမှာရှိပါလေခွင့်ပြုထားတာနော်စွမ်းရယ်သင်္ကန်းရယ်ကြောင်းရယ်ဆေးရယ်လေးမျိုးမှာဆေးပေါ့နော်မှာပါလေတို့လည်းပါလေဆိုရင်ပစ္စည်းတွေမှာဆေးတခုနဲ့ပါဝင်တာဖြစ်တာပေါ့နော်အဲဒါကြောင့်ねအဲ့ဒီကံတွေကဒီရှင်
ပါဂိုလာဖြစ်လာတဲ့ဘဝမှာလာပြီးအကျိုးပေးတဲ့အခါမှာဒီအကျိုးတရားတွေကိုခံစားပြန်ပြီးရတာပဲဒါကိုပဲတဲ့ဒါတော့အလုံးကမိမိတို့ပြုလုပ်ထားကြတဲ့ကံတားလေးကိုယ်ပိုင်ပုံစံရှိခဲ့ကြတယ်တဗ္ဗေတ္တရာကာမတဗ္ဗေတ္တရာကာမဒါယတာဒါတော့အလုံးကမိမိတို့ပြုလုပ်ထားခဲ့ကြတဲ့ကံတားလေးအမွေခံပုံစံရှိကြတယ်ကာမယောနိမိမိတို့ပြုလုပ်ထားကြတဲ့ကံတားလေးအကြောင်းအရင်းရှိကြတယ်ကာမဘန္တုမိမိတို့ပြုလုပ်ခဲ့ကြတဲ့ကံတားလေးအဆွေခင်ပွန်းဖြစ်ရှိနေကြတယ်တဲ့ယံကမ္မကရိတန္တိကလျာဏံဝပပကမ္မတတကမ္မတဒါယနာဘဝိတ္တံကောင်းတဲ့ကံပဲဖြစ်စေမကောင်းတဲ့ကံပဲဖြစ်စေမိမိတို့ပြုလုပ်ထားကြတဲ့ကံရဲ့အကျိုးကုသံတရားဝါလေးကအမွေခံကြရတာဖြစ်တယ်ဒါကြောင့်ဥစဉ်တို့ကံရဲ့အကြောင်းကိုဥစဉ်တို့ရတန်တနနာသိသွားပြီဆိုရင်ဥစဉ်တို့ဘဝတွေကိုစိတ်ကြိုက်ပြင်လို့ရအောင်ပေါ့နော်စိတ်ကြိုက်တဲ့ကံကိုဥစဉ်တို့ရလက်ရှိဘဝမှာပြီးခဲ့တဲ့ကံကိုလို့ဥစဉ်တို့ထားလိုက်တော့လက်ရှိဥစဉ်တို့ရဒီဘဝမှာအတိတ်ဘဝကလုပ်ခဲ့တဲ့ကံတွေအမွေကိုဥစဉ်တို့ခံရခံရပြီပေါ့နော်အမွေအမှန်လဲဆိုအတိတ်ဘဝလုပ်ခဲ့တဲ့ကံရကောင်းကံမကောင်းကံအလိုရပါလေဒီဘဝဆုံးရရပါလေဆိုအမြဲကံဖြစ်နေပြီဒါပေမဲ့ကျွန်တော်တို့ရဒီဘဝမှာပါလေဆိုရင်ကံကြောင့်သိပြီဆိုရင်ကံကိုပြင်လို့မရဘူးလားပြင်လို့ရတာပေါ့နော်ကိုယ့်ရဲ့စိတ်ဓာတ်တွေကိုပြင်လို့ရတယ်စိတ်ဓာတ်တွေပြင်မယ်ဆိုရင်ကံကလည်းပဲပြင်ပြီးသားဖြစ်သွားတာပေါ့ဒါကျွန်တော်တို့ရကောင်းတဲ့ကံမကောင်းတဲ့ကံကိုယ့်အကူပါလေဆိုရင်ရွေးချယ်ပြီးဘဝကိုကောင်းတဲ့ကောင်းပြင်မယ်ဆိုရင်တော့ဆိုရင်ဘဝလမ်းကြောင်းကဖြောင်းသွားမှာပေါ့နော်ဒီနေ့ရောကျွန်တော်နောက်တစ်ရက်မှာကျွန်တော်ဒီဘက်ကဘာကြောင့်အစင်လာလာတဲ့ဘာကြောင့်အစင်လာတာလေးကိုပြောမှာမို့ဒီနေ့ကအစင်တို့လာကြအောင်ဆိုနော်ခုနတန်တန်နာစိတ်နဲ့သုံးချင်ကြစီအစင်တို့တန်တန်လာကြအောင်ဆိုဘုရားဘုရားနာသမာသနာစိတ္သီတရာန်သိတ္တဘုဘုရားရားအသမာသနာေမိတ္တသီတမရိန်တ္တဘဘုုရရာားနာသာမသနာစိတ္သီတတန်သိသိတ္တသဒါာနံတုသာဒံတုဒံတု